ဟုတ်ပရိသတ်များအားလုံးပဲ Happy New Year ပါခင်ဗျာเนาะအဲ့တော့ကျွန်တော်တွေအခုနှစ်သစ်မှာအစီအစဉ်လေးတစ်ခုတင်ဆက်ပေးခြင်းပါတယ်အဲ့တော့ဒီနေ့အစီအစဉ်ကတော့လာမယ့်ဒီ January 9ရက်နေ့မှာရုံတင်ပြသတော့မယ်ဆရာမဂျူရဲ့ဒါကိုရိုင်းရေးပြီးတော့ကိုရိုင်းဒါတော့ဆန်ညူနီပါစီစဉ်ထားတဲ့မိမတယောက်ရဲ့ဖွင့်ဟဝန်ခံချက်ဆိုရဲဒီဇလန်းအပေါ်မှာအခုစကားကြည့်ပြီးသွားတယ်ဒါဒီဘက်မှာဆိုလို့ရှိရင်ဒါအလုံးသိပြီးသားနော်ဒါအကြံဉာဏ်သိဖြစ်ပါတယ်ဒါလင်ထက်ဦးပါဒါတော့ဒါအလုံးသိရဲ့ဒေါက်တာဖြူတီဟာပါဒါတော့ဒါဇမနော်ဒါစပယ်ဖြူနူးဖြစ်ပါတယ်နော်အဲ့တော့အားလုံးနဲ့တူတူဒီနေ့စီစဉ်နေမှာကျွန်တော်တွေဒါဇမဂျူရဲ့ဒါကိုရိုင်းရေးသားပြီးတော့ကိုရိုင်းတီးဖြတ်တယ်ပြီးတော့ဒါရိုက်တာမီဝါရိုက်ကူးထားတယ်ဒါမိမတယောက်ရဲ့ဖွင့်ဟဝန်ခံချက်ဆိုစကားလေးပေါ်မှာဒါကျွန်တော်တို့ဆွေးနွေးတော့မှာဖြစ်ပါတယ်နော်အားလုံးပဲမင်္ဂလာပါဟုတ်ကဲ့ပါနော်မင်္ဂလာပါခင်ဗျာနော်အဲ့တော့ဒီစကားတော့ဒါကျွန်တော်တို့ဒါမဲ့ကိုရဲ့နေမှာမှာရုံတင်မှာပေါ့နော်ဒါမဲ့ဒါကိုရောကတော့အားလုံးသိရတဲ့အတိုင်းပဲကြည်ပြီးွားကြပြီနော်ကြည်ပြီးွားကြပြီဆိုတော့ဒီဇလန်းလေးကဆမ်မဂျူးကိုရိုင်းလည်းရေးသားခဲ့ပြီးတော့ဒါပရိသတ်တွေဆိုလို့ရှိရင်လည်းဒါစကားမထွက်ခင်ကထရေလာဒီပြခဲ့ရပါတော့အားလုံးစိတ်ဝင်စားကြတဲ့စကားလေးပါအဲ့တော့ကျွန်တော်တို့ပထမဆုံးသိချင်တာဒီစကားကိုရုံမှာတော့တော့ကြည့်ပြီးချင်းဖြစ်ပေါ်လာတဲ့ခံစားချက်ပေါ့နော်အဲ့ခံစားချက်တွေတယောက်ချင်းဒီအရင်ဆုံးစပြီးပြပြပါလားအဲ့တော့ဒေါက်တာစောင့်ဟုတ်ကဲ့အဲကျွန်တော်အနေနဲ့ကတော့ဒီစကားကြည့်လိုက်တဲ့ခါမှာဟိုရုပ်ရှင်ဝတ္ထုဖတ်တုန်းကတော့ပုံဖော်ထားတာလေးရှိတာပေါ့နော်ဆိုတော့ဟိုကိုပုံဖော်ထားတာနဲ့ဟိုမှာရုပ်မှာမြင်ရတဲ့ဟာနဲ့ကတော့ဘယ်တော့ဘလုံးမတော့မတူနိုင်ဘူးပေါ့ဘာလို့ဆိုတော့ကိုကပုံဖော်ထားတာပေါ့ဒါပေမဲ့ဟိုစိတ်မပြတ်စေတဲ့စကားတစ်ခုအနေနဲ့ဟိုကျွန်တော်ခံယူတယ်နောက်ပြီးတော့အဲ့ဝတ္ထုလေးအဲ့စကားလေးကြည့်ပြီးတော့ထွက်လာတဲ့ခါကျတော့အဲ့အမအရင်းနဲ့ကျွန်တော်ခင်မင်းနဲ့အမနဲ့တယောက်နဲ့တွေ့တယ်တွေ့တော့အဲ့စကားပြောနှုတ်ဆက်နဲ့ပြောပြောဘာပြောလဲဆိုတော့အစကားတဲ့သူရုပ်ရှင်မစခင်ဒေါင်းနဲ့ဓာတ်ပုံတွဲရိုက်ဖို့သူစူးစားရတယ်ပေါ့နော်နောက်တော့ရုပ်ရှင်လည်းကြည့်ပြီးသွားဩတယ်သူဒေါင်းကိုမုန်းလို့တော့မရိုက်ချင်တော့ဘူးပဲဆိုတော့ပြောချင်တာတော့ရုပ်ရှင်စကားတရားကိုကြည့်လိုက်တဲ့အချိန်မှာဒေါင်းဇက်ကောင်ဒီယူမော်ဆိုတဲ့ဇက်ကောင်မုန်းသွားကြတယ်ကျွန်တော်ကျအဲ့လိုမျိုးမုန်းနေဆိုတဲ့ခံစားချက်လည်းမဖြစ်ဘူးအမျိုးသားတယောက်ဖြစ်တဲ့အခါကျတော့ယူမော်ရဲ့ခံစားချက်ကိုလည်းကျွန်တော်နားလဲတယ်နောက်ပြီးတော့ဒီဟိုပန်ဖြိုးသူတေးရုပ်ဆောင်ထားတဲ့ဇက်ရုပ်ကိုလည်းကျွန်တော်နားလဲနားလဲတော့ကျွန်တော်အနေနဲ့အဲ့လိုခံစားချက်မဖြစ်တဲ့အပြင်ဒီဝတ္ထုကဟိုအမျိုးသားတွေကိုမုန်းအောင်ရေးသားထားတယ်လို့လည်းကျွန်တော်အနေနဲ့မခံစားရအောင်ဒါကျွန်တော်လူမှုအသိုင်းအဝိုင်းမှာရှိတဲ့ gender လို့ခေါ်တဲ့သတ်မှတ်ချက်တွေနဲ့ပတ်သက်ပြီးတော့တို့ထိရေးသားထားတယ်အဲ့အရာလေးကိုကျွန်တော်သဘောပေါက်လိုက်တယ်ပေါ့နော်သဘောပေါက်လိုက်တော့နောက်တစ်ခုခံစားချက်ကတော့ငါဟိုဆောင်းဘတ်ပြန်ရေးစရာကုန်ကျန်းရပြီပေါ့အဲ့လိုလေးကျွန်တော်ရပြီးတော့မှရုပ်ရှင်နေရာတွေပြန်ထွက်လာပါတယ်ပေါ့ဟုတ်ကဲ့ပါနော်ကဲတော့ဒါဒီဘက်ကစပယ်ဖြူနူးမှလုပ်ပါအောင်ဟုတ်ကဲ့ရှင်ဟိုကျမကတော့လေအဲ့ဒီဘရမပြရတဲ့ family show တွေကမကြည့်လိုက်ရအောင်ပေါ့နော်ဆိုတဲ့ခါကျတော့အခုဒီတီချာပြန်ကြည့်တဲ့ခါကျတော့ကျမအပီတီမကြည့်ခဲ့ရဘူးဆိုတော့ကျမရဲ့ခံစားချက်ကကျတော့ကျမကဒီမိမကြောက်ရဲ့ဖွင့်အောင်ဝန်ခံချက်ကိုရုပ်ရှင်ဖြစ်ကြည့်ရရမယ်ဆိုတဲ့အခါမှာလေပထမဆုံးပေါ့နော်ဒီတရုပ်ဆောင်တည်ရတဲ့အခါမှာဟိုစိတ်ထဲမှာနည်းနည်းတော့ကျမတို့ရဲ့ဒီယူမော်နဲ့တနင်းအိမ်ကဟိုရုပ်ဝိထုတရားလို့တွေ့ရတော့ပါရဲ့လို့အဲ့လိုမျိုးကျမဟိုတွေ့ခဲ့တယ်တကယ်တမ်းကြည့်တဲ့အခါမှာကျတော့လေပြောရလို့ရှင်ကျမလေဟိုပိုင်ဖြိုးသူ့ကိုဟိုငကိုတဲကလည်းကြိုက်တယ်အခုဒီရုပ်ရှင်ကြည့်ပြီးတဲ့အချိန်မှာတဲ့နင်းအိမ်ကိုကျမဟိုဝိထုထရတဲ့နင်းအိမ်ကိုတွေ့ရလို့ခံစားရတယ်ဆိုတော့ဒီအမျိုးသမီးတယောက်ပေါ့နော်ကိုရိုင်ကလို့အိမ်အောင်တယ်လည်းဖြစ်တယ်အမျိုးသမီးတယောက်နေရနေပြီးတော့မှသူဟိုတုပ်ဆောင်နေတယ်လို့ကိုမှမမြင်ရဘဲနဲ့သူတကယ်ခံစားပြီးတော့တကယ်ကိုမှဒီဟုတ်ကဲ့အဲ့လိုကိုမှကျမစိတ်ထဲမှာခံစားရတယ်ဆိုတော့ကျမကတော့ဒီဥမာဟိုယူမော်ဘက်ကလားတဲ့နင်းဘက်ကလားအဲ့လိုဘက်မေးကျမမဖြေတတ်ဘူးယူမော်ကိုလည်းနားလဲတယ်တဲ့နင်းအိမ်ကိုလည်းနားလဲတယ်ပေါ့နော်ဆိုတော့တဲ့နင်းအိမ်ကတော့အမျိုးသမီးလည်းဖြစ်တယ်ဒီအိမ်တော်တဲ့ချင်းလည်းဖြစ်တော့ကျမကပို့လို့တော့ခံစားလို့ရတယ်လို့ပြောလို့ရတယ်ရှင်ဟုတ်ကဲ့ဟုတ်ပြီပါအဲ့တော့အမတော့ဒါတနေ့အိမ်ဘက်ကတော်လေးခံစားဟုတ်ကဲ့နှစ်ဖက်စလုံးလို့ပြောလို့ရပါတယ်ရနော်ဟုတ်ကဲ့အဲ့တော့ဟုတ်ပြီအဲ့တော့ဒီဘက်ကဒါဒီမလေးကြံသူတင်းလို့ပေါ့ဒီစကားကိုကြည့်ပြီးပြီးချင်းကိုဖြစ်ပေါ်လာတဲ့ခံစားချက်ဖြစ်ပေါ်လာတဲ့ခံစားချက်ကဒီကအခုကြည့်ကြည့်ပြီးချင်းဆိုရင်တော့ဒါတနေ့အိမ်နဲ့ယူမော်နေရတယ်ကံစီမိလိုက်တာလို့ခံစားရတယ်ပုံမှန်ဝတ္ထုတွေဆိုရင်ဒါရုပ်ရှင်ပြန်ရရင်ဒါဝတ္ထုဖတ်တဲ့လူတွေဝတ္ထုကြဲလူတွေအသေးကွဲရတယ်ဒီဝတ္ထုဆိုလဲညီမအရန်ကြိုက်တယ်ဒါရလို့တွေကဆာအလွတ်ရတယ်အရန်တိတ်ကိုကြိုက်တဲ့ဝတ္ထုဖြစ်နေတဲ့အတွက်ကြောင့်အသေးကွဲရမှာလားဆိုတော့ခံစားချက်နဲ့ယုံနေဝင်လာတာပဲဒါပေမဲ့ဒီကားကြည့်ပြီးတဲ့အချိန်မှာတော့ဒီဓာတ်ကိုလည်းဒီအတက်ငယ်တဲ့ဇက်ကောင်တယောက်လို့ခံစားရတယ်ပထမဟာအော်ဒီဇက်ကားကတ်စတီကိုထုတ်ပြန်တော့ဘာမျိုးသူရဲ့ဓာတ်လဲဆိုတော့ဖြစ်ပါမလားလို့စိတ်ထဲမှာခံစားရတယ်ဘယ်လိုလဲဆိုတော့ဝတ္ထုတွေက2ယောက်လုံးကဒါအတက်ငယ်ရနဲ့ကြီးရနဲ့ဈာတွေကကံစီဖြစ်နေတဲ့အတွက်ဖြစ်ပါမလားဆိုခံစားရတယ်သူ2ယောက်ကအတက်กว่าတဲ့လူမဟုတ်တော့ဒါပေမဲ့တကယ်တကယ်ရုပ်ရှင်ကြည့်ပြီးွားအချိန်မှာတော့ဓာတ်ကတကယ်ကိုယူမော်ဖြစ်သွားတယ်ဆိုတဲ့အတွက်တကယ်ကိုကျဉ်းတ်တယ်ပေါ့ဒီကားကြည့်ပြီးအချိန်မှာဝတ္ထုကိုပြန်ဖန်တီးရဲ့ရုပ်ရှင်အနေနဲ့ရဒီခါကိုပထမဆုံးကျဉ်းတ်မိခြင်းပေါ့
အဲ့တော့အသေးရောကွဲသွားလားအသေးကွဲဖို့အတွက်သွားလားဆိုတော့ကြီးပြီးတော့အသေးမကွဲခဲ့ပါဘူးဘာလို့လဲတကားအကျဉ်းနဲ့သွားရတယ်ဟုတ်ပါပြီအဲ့တော့ဒီလေးလင်းထောက်လို့ပေါ့ဒီကောက်အကြည့်ပြီးချင်းဒီလေးခံစားချက်ဒီကောက်ကိုကြည့်ပြီးချင်းခံစားချက်ကတော့ယူမော်လည်းခံစားလို့ရတယ်တနင်းအိမ်ဘက်ကလည်းခံစားလို့ရတယ်အဲ့ထဲမှာတနာစုံကတော့ကျွန်တော်ကိုအောင်တော်တော်တနာတယ်ကျွန်တော်စကားတော့ကြည့်ကြတဲ့အခါမှာယူမွန်နဲ့တနင်းအိမ်ဝဲကျွန်တော်တို့အဓိကထားတယ်ပေါ့ကိုအောင်ကိုကြတော့လစ်လူရှူထားတယ်လို့ကျွန်တော်နေနဲ့ခံစားရတယ်ဒါပေမဲ့ဒီဟိုပါပေါ့နားလည်ပါတယ်ယူမော်ရဲ့ဘက်ကလည်းကျွန်တော်နားလည်တယ်တနင်းအိမ်ဘက်ကလည်းနားလည်တယ်ဆိုတော့ဒီစကားကိုစပြီးတော့ကြည့်တဲ့အခါမှာကျွန်တော်ဟိုဆယ်တန်းတော့ဖတ်ခဲ့တာပေါ့ဒါပေမဲ့နင်းတို့တော့ရေးတိတိတော့မေ့နေအမကြညိုတင်းနဲ့တော့ကြည့်တော့မှပြန်လေပုံဖော်ပြအိမ်ရောက်တော့ကျွန်တော်ပြန်ပြီးတော့ဖတ်ကြည့်အဲ့ခါမှာကျွန်တော်ဘယ်လိုခံစားရလဲဆိုတော့ဖြစ်ပါမလားတောင်းတဲ့ပိုက်ပြောသူဘယ်လိုမှမဖြစ်နိုင်ဘူးเนาะဘာလို့ဆိုတော့ယူမော်နေရာက EDA ဆက်နဲ့ဟိုစိမ့်တက်တက်ကြီးဖြစ်နေမှာအဲပိုင်ပြောသူကလည်းနည်းနည်းသူကနည်းနည်းဂုံမတ်တဲ့အမျိုးသမီးပေါ့အဲအဲ့လိုအမျိုးသမီးဆိုတော့ဖြစ်ပါမလားဆိုတဲ့ဟာမျိုးကျွန်တော်စွန့်ရင်ခဲ့တယ်ပေါ့ဒါပေမဲ့ဒီဇာတ်ကားကိုကြည့်တဲ့အခါမှာဟိုဝိတုနဲ့လုံးဝဒီအန်ကိတ်မဖြစ်ပေမဲ့လို့လည်းပဲသူ့မှာဒီဝိထုရဲ့ခံစားရတယ်လို့ရတနီးပါကျွန်တော်တို့ပြန်ပြီးခံစားရပါကောင်းပါတယ်ဒီစကားလေးဟုတ်ကဲ့ဗျာเนาะအဲ့တော့ဒါတော့ဒီစကားကို GBB ချင်းမှာဒါဒီနီကိုရဲ့အားလုံးပဲပေါ့เนาะဒါခံစားချက်လေးပါအဲ့တော့အာဒီစကားအဓိကကတော့ညီလေးတို့အကိုလည်းပြောသွားသလိုပဲဒီယူမော်နဲ့ဒီတနည်းပေါ့เนาะဒီကရိုက်တာတစ်ခုရဲ့ဒီအားပြိုင်ပေါ့သူတို့နှစ်ယောက်ရဲ့ဒီအချစ်တွေမာနတွေအတ္တတွေပေါ့အဓိကဒီအားပြိုင်ကြတာဆိုတော့အဲ့တော့ကျွန်တော်နောက်တစ်သိချင်တာလေအဲဒီလိုမျိုးယူမော်နေရာမှာကိုသာဆိုလို့ရှိရေပေါ့เนาะဘာဖြစ်မယ်ထင်တယ်နောက်ဆုံးကမှာကိုကိုရိုက်ဘာဖြစ်သွားမလဲဇလန်းတော့ဒါဟိုမထွက်လာသေးပြီမယ်အားလုံးဝိထုကတော့ဒါပရိသတ်ဒရိုများလည်းဖတ်တီးပြီးသားဆိုလေဒါယောက်ျားလေးနှစ်ယောက်ကိုရေးမေးနေတာပါကိုကိုရိုက်ယူမော်တာဆိုလို့ရှိရင်တက်နေအိမ်ကိုနောက်ဆုံးမှာဆွန့်လွတ်လိုက်မယ်ထင်လားဘာလို့မထင်လဲအာကိုစားပြန်လားနေပြန်ဟုတ်ပါပြီ So ကျွန်တော်တို့ဒီနေရာမှာဒီဝိထုကစပြီးတော့ထွက်တာကတော့ကျွန်တော်ငငယ်ရပေါ့နော်ဆိုတော့အဲ့တုန်းကလူ society နဲ့အခုဒီရုပ်ရှင်ကောက်ရိုက်တဲ့အခါမှာဒီရုပ်ရှင်ကနောက်ခံထားတဲ့ခစ်လင်ကကြတော့မတူဘူးပေါ့နော်မတူတော့ကျွန်တော်ဆိုအဲ့မှာနည်းနည်းကြည့်ရင်လည်းနည်းနည်း confuse တော့နည်းနည်းဖြစ်တယ်ရုပ်ရှင်ကြည့်ရင်လည်းဘယ်ခစ်ကိုဦးတည်ထားလဲနောက် messenger တို့ viber တို့ပါတော့မှာအော်ဒါငါတို့ခစ်ပဲပေါ့နော်ဘာလို့ဆိုတော့ဒီဘက်ခစ်မှာကြတော့အရင်လောက်ကျွန်တော်တို့အမျိုးသားမျိုးသမီးပုံမှာသတ်မှတ်တဲ့သတ်မှတ်ချက်ကနည်းနည်းလေးယော့လာဟိုလုံးဝပျောက်သွားတာမျိုးနည်းနည်းလေးယော့လာဥမာရည်စားစကားပြောတာဆိုရင်ဥမာအဲ့မှာဆိုရင်ဒါသူ့ကိုသူပြောတဲ့အထိမဆောင်မင်းနဲ့ဟိုဘကောမလေးကပြောလိုက်လို့ဆိုပြီးတော့မှဟို down ဆိတ်ဆိုးတယ်ဒီဘက်ခစ်မှာဆိုစိတ်မဆိုးတော့စိတ်မဆိုးတဲ့ဖြစ်ရင်ဟိုတော်တော်ရှောင်နေရတယ်အများကြီးပေါ့နော်ညီလေးဆိုလည်းတိမတ်ချက်ပါဆိုတော့ဒီအပိုင်းကိုဒီလောက်ကြီးကျွန်တော်တို့ဟိုသိပြီးတော့ serious မထားရခစ်ရဖြစ်လာအဲ့တော့ပြောချင်တာတော့ဗာလဲဆိုတော့ဒီသတ်မှတ်ချက်တွေပေါ့အမျိုးသားအမျိုးသမီးဘယ်လိုဆိုတော့သတ်မှတ်ချက်တွေကဖိဖိပြောင်းလာကြပြောင်းလာကြတော့ကျွန်တော်ဒီဘက်ခစ်အမျိုးသားတယောက်အနေနဲ့ကြည့်ရခါမှာအခုနပြောရတဲ့ဟာတွေကနည်းနည်းဩပို့လိုက်တာပေါ့ဒါပေမဲ့ဘာဖြစ်လဲဆိုတော့အဲ့တုန်းကခစ်အနေထားအရဆိုရင်တော့ဒီဟာဒီလိုသဘောတရားလေးတွေရှိကြတော့ကျွန်တော်တို့ကဒီဘက်ကိုရောက်လာတဲ့ခါမှာခုနဒီဘက်ခစ်ဒီဟိုအမျိုးသားအမျိုးသမီးအတူတူလက်တွဲပြီးအလုပ်လုပ်ကြတဲ့ခစ်အမျိုးသမီးကိုအိမ်မှာနေခဲ့ပြီးအမျိုးသားပဲပတ်စံထွက်ရှာလို့ဒီနေ့ခစ်ကတိတ်လည်းမလောက်တော့အဲ့လိုမျိုးလည်းဖြစ်လာတယ်အမျိုးသမီးတွေကိုယ်တိုင်ကလည်းဟိုတိုးတက်ဒီဘောဟိုပတ်စံလေးရှာလာကြတယ်ကိုပိုင်းတို့လှုပ်လာကြတယ်ဆိုတော့အပိုင်းလေးတွေဖြစ်လာတော့ဘိုင်းတူသွားမှရမယ်ဆိုတော့အပိုင်းပါအဲ့မှာကျွန်တော်ခက်နှစ်ခက်ကိုအဲ့လိုရှင်းကြည့်လိုက်တော့ဟိုအပြောင်းလဲမှုတွေဆိုတာရှိလာတာပါလားပေါ့ဒါလေးကျွန်တော်သိလိုက်တယ်နောက်တစ်ခုကကျတော့ကိုသားဆိုရင်ရောပေါ့နော်ဆိုတော့အဲ့တော့ရည်စားစကားပြောတာတို့ဟိုလက်ထပ်တဲ့ကိစ္စဆိုလည်းဒီလိုပဲကျွန်တော်တို့ဟိုအမျိုးသားတွေမှာလည်းဒီသဘောတရားရှိတာပဲဘလောက်ပဲခက်မိမိလေဒီဟာရှိတော့မယ်ဘာလဲဆိုတော့လက်ထပ်တော့မယ်ဆိုမိန်ကလေးပါဇက်ကနေပြောလို့ရတယ်ဘာလဲဆိုတော့ငါတို့ဘလိုပဲနေရနေရငါတို့အတူတူနေရရင်ပြီးရောလက်ထပ်မယ်ဟိုတဲအုပ်ပြမှာပဲနေရနေရမိန်ကလေးပါဇက်ကထွက်ရင်ကောင်းတယ်ယောက်ျားလေးပါဇက်ကထွက်လို့ငါတို့နေရောတဲအုပ်ပြမှာနေရနေရသွားအောင်ဆိုပြီးတော့ပြောလို့မရဘာလို့ဆိုယောက်ျားလေးမှာတာဝန်ရှိတယ်အဲ့တော့ तू ကလက်ထပ်ဖို့ဆိုမိန်ကလေးကနေလက်အတူနေရရင်ပြီးရောဆိုမဲ့ယောက်ျားလေးမှာကျတော့ဒီကော်မန်လေးကိုငါတာဝန်ယူရမှာဆိုတဲ့အတွေ့ရအဲ့တော့ကျွန်တော်တို့ရိုက်သွင်းထားတဲ့အတွေ့ပေါ့ဒီဟာမျိုးရှင်။နောက်ဝင်ဝင်ဆိုလဲကျွန်တော်ဒီလိုပဲအမိန်ကလေးတောက်ကဥမာကျွန်တော်အမေဆိုလဲဘာလို့မှမလုပ်ဘူး။ဘာလို့မှမလုပ်ဘူးဆိုတာအိမ်လုပ်ပဲလုပ်တယ်။အိမ်မျိုးကိစ္စပဲထိမ့်သိမ့်တယ်။ကျွန်တော်တို့ပြုစုပြောထောင်တယ်။အပြင်စီးပွားရေးလုပ်မလုပ်။မလုပ်လို့ဆိုပြီးတော့သူ့ကိုယောက်ျားပစိုးနာခူစားရတယ်လို့ဘယ်သူမှမပြော။သူကလည်းအေးစစ်စစ်ပဲ။နော်။ဒါပေမဲ့ကျွန်တော်တို့သာအဲ့လိုနေကြည့်လိုက်မိမထမိန်နာခူစားတယ်။အဲ့တော့ပဝင်းချင်ကမပြောလဲကျွန်တော်တို့ဟာနဲ့ကျွန်တော်တို့အိမ်မှာအိတ် guilty ဖြစ်တယ်။ဒါကျွန်တော်တို့ဒါအမျိုးသားမျိုးသမီး gender သတ်မှတ်ချက်စာဒါပဲ။ကျွန်တော်တို့အခုသက်30ရှိပြီသူ230စာကျွန်တော်တို့တင်လာတဲ့ဟာကြီးရှိရယ်။ယောက်ျားဆိုတာဘလို့မိမဆိုတာဘလို့တင်ရတဲ့ဟာကြီးကိုဖြောက်ပြဖို့ရခက်တယ်ခက်တော့ဟိုဒေါင်းလောက်တော့ဆိုးရှင်မှာဆိုးမယ်ဒါပေမဲ့အနေနဲ့များဒီဘက်ခက်ရောက်နေတော့ညာလေအဲ့တွေးတွေကဟိုရှိတုံးမယ်ရှိတုံးမယ်ဆိုတော့ခုနပြောသလိုမခံနိုင်ဘူးပေါ့မခံနိုင်တော့ဟိုဘလို့မှတနေ့တနေ့စိတ်ကမကြည်မနှက်တိဖြစ်တယ်ဖြစ်တော့ဒီထဲမှာဒေါင်းကနည်းနည်းတော်သေးရဲ့အပြင်မှာအဲ့လိုအမျိုးသားတွေဒီ
self esteem ကိုပျောက်သွားတော့ကိုယ်ကိုလေးစားမှုပျောက်တော့ရိုက်တာနှက်တာတွေကအဆလောက်တယ်လောက်တော့ပတ်ဝန်းကျင်အမြင်ချင်းတော့ဒီကောင်မိမကလည်းရှာကျွေးရသေးတယ်เนาะဒီလောက်ကောင်နဲ့မိမရှာကြည့်ပါအောင်ဆိုပြီးတော့ထင်တယ်ဒါပေမဲ့မဟုတ်ဘူး तू စိတ်ထဲမှာကြာတော့ तू ကလည်း तू ဒီရှာကျွေးနေတာပေါ့ तू အတွက်အဆင်မပြေနေဘာလို့ဆိုသူ့ရဲ့ဒီ self esteem ကပျောက်နေပျောက်နေတော့ကျွန်တော်တို့ငငယ်ကဟို scientist ဆိုင်တချင်းတနေလိုဂျန်နာဘီဘီယာညာတော့ဘယင်မဆိုတော့ရှိတယ်အဲ့ငငယ်ကဘယင်မရတော့ပူတော်ကောင်းသေးရပျော်စရာကြီးပေါ့ဆိုတော့မဟုတ်ဘူး तू ကဘာလဲဆိုတော့ဘယင်ဖြစ်ချင်တာလာသူ့ထက်အားနေတဲ့လူကိုပဲတို့ဒီမှာဆိုတာဟိုပေါ့နှစ်ယောက်တည်းဇလန်းမဟုတ်လို့အပြင်မှာဆိုရင်တောင်းတီချန်ခုံတာတွေပါလေလုံးလုံးလေးမယ်ဆိုတော့ဘာလို့ဆိုတော့ तू ကမိဖုရားလိုချင်နေရမိဖုရားလိုချင်သူ့ထက်နေတဲ့လူနဲ့ချန်သွားခေါ်ရင်ဒီမှာကျွန်တော်တို့ဆဲချဆိုကြဖြစ်လဲအဲ့မျိုးသားရဲ့ဒီကုနာကငကူရဲရဆွဲကင်လာတဲ့တတ်မှတ်ချက်ကြီးအကြောင်းဖြစ်တာဆိုတော့ကျွန်တော်တို့မှလည်းအနေနဲ့အများရှိတော့မယ်ဆိုတော့ခုနပြောသလိုပဲဟိုပြဿနာတော့တက်မှာပဲပေါ့နော်အဲ့တော့ဒီဟာလေးတွေကိုတတ်နိုင်သလောက်ကျွန်တော်ဖြေလျှော့ဖို့လိုမယ်ပေါ့ဒါလေးစဉ်းစားမိတယ်ဟုတ်ပြီဗျာเนาะအဲ့တော့နေလေးတော့လို့ပေါ့ဒီစကားမှာခုနကဒေါက်တာနည်းနည်းလေးရှောင်ဖြေသွားတယ်သူကနည်းရှောင်ဖြေသွားတယ်သူဒီစကားပေါ့အမြင်ပဲပြောသွားသူကိုယ်တိုင်ဒီယူမော်နေရာရောက်သွားသူဘာလုပ်မလဲဆိုတာမပြောပါအဲ့တော့ဒီလေးဒီလေးနဲ့ပြောပါအဲ့ထဲဝင်တော့ဘောကွယ်တော့အဲ့တော့ဟာပေါ့ယူမော်နေရာဆိုရင်တော့ကျွန်တော်ယူမော်တအားဒေါသထွက်တဲ့အခန်းနှခန်းရှိအေးဘာလို့ပထမအခန်းကဤစားစကားပြောတော့စိတ်ဆိုးอ่ะစိတ်ဆိုးတယ်ဆိုတာအခန်းဆိုးစရာမှမဟုတ်ဘူးပြောစီပူတော်ကောင်းငယ်ဟာဒါဟာဝမ်းသာတာပဲဆိုကျွန်တော်တော့ဆိုလက်ဆွဲပြီးခေါ်သွားမှာကဘော်တင်မှာမလာသွားမယ်ဆိုတော့စဉ်းစားအောင်ဟုတ်တယ်မနေနဲ့မူရတာပေါ့ဒီယောက်ျားလေးကြောက်အဲ့မင်းကလေးဟောနောက်ဆုံးခန်းကျတော့ဒီယူမော်နိုင်ငံသားသွားတယ်ပေါ့နော်ဒီမှာကလည်းတနင်းအိမ်ကသူကလည်းဒီမှာ OG ဖြစ်ချင်တယ်ဆိုတော့ဘာဖြစ်လို့ဆိုတော့မာနာချင်းပြိုင်နေတာပေါ့နှစ်ဖက်ဆွန်းလုံးအာကြီးတော့ဂျူကပြတ်မှာပဲအဲ့တော့တစ်ဖက်ကတင်တစ်ဖက်ကတော့ရှိုးရမှာပဲဟုတ်တယ်တနေ့ဘက်ကကျွန်တော်တို့ပြန်ကြည့်မယ်ဆိုလို့ရှိရင်သူကအဲသူပဲ short ပေးနေရတာသူပဲအနစ်နာခံနေရတာသူ့တစ်ချိန်တော့ short ပေးခံရင်ဒါမင်းကလေးတွေရဲ့ထုံးစံဟုတ်ယောက်ျားလေးဘက်ကကြည့်ပြန်တော့လေဒါသူ့ရွယ်ချက်သူငငယ်တည်းကမှတ်ခဲ့တဲ့အိမ်မှာသူလုံးဝအဖြတ်စည်းမခံနိုင်ဘူးအဲ့တော့သူကသူနောက်ဆုံးလိုက်နိုင်မလားမလိုက်နိုင်တော့လေနှစ်ယောက်လုံးငိုကြွေးပြီးကြံနေရတာပဲပေါ့ကျွန်တော်အနေနဲ့ကတော့ယူမော်ဘက်ကကြည့်မယ်ဆိုတော့ယူမော်အဲ့ချိန်မှာတစ်ထစ်လောက် short ပေးလိုက်တင်တယ်လို့ကျွန်တော်ထင်တယ်နောက်ဆုံးအချိန်မှာဒါပေမဲ့ तू ကနောက်ဆုံးအချိန်ဒီလုံးဝမ short ပေးဘူးဆိုတော့နည်းနည်းတော့အဲ့ထဲမှာကြလိကြလိဖြစ်သွားတယ်စိတ်ထဲမှာတော့နော်အဲ့လိုတော့ရှိနေတဲ့ဥစ္စာဆိုပြန်ပါတော့ဟို short လိုက်မှာပေါ့ဟုတ်ကဲ့ short လိုက်မှာပေါ့ကျွန်တော်ဆိုရင်အော်ကိုဂျပန်သားမဲ့အစီအစဉ် तू OG ဖြစ်တာစောင့်နေမှာ OG ဖြစ်ပြီးမှပဲမင်းလိုက်နိုင်လားမလိုက်နိုင်ဘူးဆိုလို့ရှိရင်လည်းဒီမှာတခြားလောက်ပြောင်းလို့မယ်ဆိုပြီးတော့ကိုယ်ဘာသာစကားတွေတတ်မှာပဲပတ်တတ်နေရပဲဂျာမန်လည်းတတ်တယ်ဂျပန်လည်းတတ်တယ်ဟိုပြင်သစ်လည်းတတ်တယ်ဟိုဟာဂျပန်လေးတက်တယ်ဆိုတော့ကျွန်တော်ဆိုတင်းနဲ့ဖွဲ့စားမှာပေါ့ရတာပဲပိုင်ပဲရတာပဲအဲ့လိုမျိုးပေါ့နော်အဲ့လိုပဲယူဆပါတယ်ဟုတ်ဟုတ်ပြီဗျာနော်အဲ့တော့ဒါတော့ဒါဒီနေ့လေးတက်ပွင့်လေးပြပြတာဒါသူ့ရဲ့ကိုပိုင်အမြင်လေးပေါ့နော်အဲ့တော့ဒါဒီကဒီမလေးနဲ့ဒါအမောက်လည်းမေးချင်တာပေါ့နော်အမောက်တို့ကျတော့ဒီခုနဒေါက်တာလည်းပြောသွားပြီဇလန်ထဲမှာဒီမင်းသမီးဖြစ်တဲ့တနေ့ပေါ့နော်ဘာဖြစ်သူကသူဇလန်သဘောအရာရောဒီသူပုံပူးမင်းလင်းလင်းလေးပေါ့နော်စစရဲကဒီดาวบ่เนาะยูมอร์ก็ตูวีซ่าสกาเล่นแทบหมดเลยตูไปซะပြောတယ်ตูก็ไปซะฉิดแต่เจ้านี่ตูပြောတယ်ตูก็ไปอู้ส่องมาเลยบ่อะแล้วตีจินน่ะเมนคลีเดียวตาผิดกันเลยดาမျိုးป่วนลีนน่ะอะโลก้าวหน่อยก้าวหน่อยรู้มีนล่ะไม่ก้าวรู้มีนล่ะไอ้บ่มาแล้วบ่รู้มีญาแล้วมาคนเล่นแกปูล่ะบ่เป็นเดียววีซ่าสกาด้วยแกอืมတော်လေးကိုခင်တဲ့များနည်းနည်းဆိုင်တော့မလားပေါ့နော်ဆိုတော့ကျမတို့ဒီကြီးကြီးနဲ့အချိန်ပေါ့ဒီ2000တဝိုက်စုံနဲ့ဒါဟောပေါ့အပြူပဲထားပါတော့အဲ့ချိန်ကဆိုလို့ရှင်ဆိုတော့ဒီမိန်းကလေးဆိုတာဟိုစောင့်ရမယ်ပေါ့နော်ဆရာမထဲမှာလည်းဥထုထဲမှာလည်းဆိုလို့ရှင်လည်းဒီမိန်းကလေးဆိုတာစောင့်ဆိုင်ရတယ်ချစ်သူကရည်စားစကားပြောဖို့ကိုကစောင့်ရတယ်လက်ထပ်ဖို့ပြောဖို့လည်းစောင့်ရအကုန်လုံးစောင့်ဆိုင်နေဟာဆိုတော့အဲ့ဒီအချိန်မှာတော့ဒီ60တဝိုက်2000တဝိုက်ကတော့ဟိုတကယ်ကိုပဲမိန်းကလေးညာစောင့်ကြတယ်ပေါ့နော်ဆိုတော့အခါကျတော့ကိုကစပြီးတော့မှဟိုစိတ်ဝင်စားတာမျိုးအဲရှိခဲ့တဲ့ဒီ20တဝိုက်မှာတော့မပြောလို့ရှိရင်ကိုကစပြီးပြောဖို့ကတော်တော်လေးအခက်ရင်းနေပေါ့ဆိုတော့အဲတနေ့ကနေပြီးတော့မှသူ့အချစ်ကိုမြင်အောင်ပြတာနောက်ပြီးတော့သူလက်ထပ်ဖို့လဲသူအရင်ပြောတာမျိုးလို့ဆိုတော့ကိုစိတ်နဲ့ဆိုလို့ရှိရင်ကျတော့ဒါကသိပ်ပြတနာမဟုတ်ဘူးလို့ထင်တယ်ဘာလို့လဲဆိုတော့တကယ်လဲကိုကนั่นดีโลฉิดแต่ปอนเนาะฉิดแต่ลงเทนน่ะเว้ยพี่ๆฉิดตาเว้ยพี่ๆสรอกอฉิดกูรอ तू กูฉิดได้ तू หน้าแลอ๋องบ่กูอสินเจได้นีลั้นเนี่ยไม่ป่ะราหาโหปยัตนาใต้ไม่ชิวโลเทนเนี่ยโหปื้นลิ้นน่ะก็สรอกเตียงละจักก็อเมียนเนาะอมายอเมียวๆกวยနိုင်เลยสรอกอม่าเยขันษาเจ็ดสรุษิญเนาะอม่าก็นี่เนเน่ปื้นลิ้นเนี่ยเบกก็ยี้มั้ยโลเทนเนี่ยอืมโอเคปื้นลิ้นมั้ยเนาะโอเคเอาเดี๋ยวตัวนี้บลูเนี่ยแหละไอ้ปอมอ่ะညီမဆိုရင်
ဒီမှာဆိုတော့ဒီဆရာမတို့ကတန်းထောင်ခုနှစ်ကဝင်ညာကြီးရပါ။ညီမတို့ဆိုတော့ဒီ90ပွန်းနေပေါ့။ဒါပေမဲ့ဘယ်လိုမျိုးစဉ်းစားလဲဆိုတော့ညီမဆိုရင်တော့မပွင့်လင်းသင့်ဘူးလို့ထင်တယ်ပေါ့။ဘယ်လိုဖြစ်လဲလဲဆိုတော့ယောက်ျားလေးတွေမှာငကိုယ်တွေကအငုံစိမ့်ရှိတယ်။အငုံစိမ့်ရှိတာကိုအချင်းနဲ့ပတ်သက်လာရင်အငုံစိမ့်ရှိတယ်။အငုံစိမ့်ရှိတဲ့အတွက်ဒီယူမော်ပြောတဲ့စကားပေါ့။ဒါလေးတော့မှလုံပိုင်ကိုမပေးနိုင်ဘူးလားပေါ့။ဆိုတဲ့မျိုးရှိတယ်။အဲ့တော့ကျောင်းလေးတယောက်မှာငကိုယ်ရဲ့အငုံစိမ့်ရှိနေပြီးသားကူမှာကိုကငါအဆင်ပြေတယ်ငါမှနင့်ကိုရှာကျွေးနိုင်တယ်ငါမောင်ကိုနင့်ကရှာကျွေးနိုင်တယ်ဆိုပြီးတော့လက်ထပ်မယ်ဒါမှမဟုတ်ချစ်ခွန့်ပံ့မယ်သူရင်ပြောမယ်ဆိုရင်အဲ့အငုံစိမ့်ကပို့ပြီးတော့ဆိုးလာဖို့ပဲရှိတယ်ခုနဆရာပြောသလိုပဲငုံစိမ့်ကပို့ဆိုးလာရင်ဒီ domestic violence ဆိုရင်ရိုက်တန်းထတာဖြစ်လာမယ်အဲ့လိုနောက်ပိုင်းမှဖြစ်လာမှာပဲဒီယူမော်ကတကယ်တော့ဒီကားထဲမှာအကုန်လုံးထင်တာကယူမော်ကနိုင်နေလို့ထင်တာတကယ်တော့မဟုတ်ယူမော်ကပွဲစားတယ်ရှုံးသွားတာကိုအောင်နဲ့တွေ့ကြတဲ့အယူမော်ကရှုံးမိတာရှုံးမိတာဖြစ်နေတယ်တော့ထောက်လျှောက်ရှုံးလာတာသူငကိုလေးကသူကဝတ်ထုထဲမှာပေါ့ဒါတော့ဝတ်ထုထဲမှာသူငကိုလေးကလက်ထပ်ခွင့်တောင်းတယ်ဟိုကယူမော်ကပြောတယ်လက်ခွင့်တောင်းမှာသူချစ်ခွင့်ပန်နေရပေါ့ပြောတယ်သူဂျပန်ကိုသွားမယ်ပြင်ဥရောပမှာသွားပြီးတက္ကသိုလ်ဆရာလုပ်မယ်ဒါသူ့ဘဝရဲ့နောက်ဆုံးပန်းနိုင်မယ်လို့သူကပြောပြီးသားဟိုကလည်းသူ့ဘဝနောက်ဆုံးပန်းနိုင်ကကဘာကသူ့ကိုတည်တဲ့ဆေးရေးဆရာဖြစ်ဖို့ပဲဒါပေမဲ့ငကိုလေးကပြောထားပြီးသားကိစ္စတစ်ခုကိုတနည်းအရအဆုံးထိလက်မခံမယ်နဲ့သူ့အတားအတွက်ပဲသူရွေးသွားတာပေါ့အဲ့တော့ဒါညီမညီမဆိုတော့ညီမတော့မပွင့်လင်းသင့်လို့ထင်တယ်ပေါ့အဆုံးဆုံးဟုတ်ပြီเนาะအဲ့တော့ဒါတော့ဒါကိုပိုင်အမြင်လေးပေါ့เนาะပွင့်လင်းလေးပြပြသွားပါအဲ့တော့ကျွန်တော်တွေဟိုစကားတစ်ခုလည်းရှိကြပါဘောเนาะမင်းကလေးတယောက်ကတဲ့ဟိုလက်ထပ်လိုက်လို့လက်ထပ်တာပေါ့เนาะမင်းကလေးတယောက်တော့ကဟိုထီထိုးရသလိုပဲပေါ့เนาะလက်ထပ်လိုက်လို့ရှိလို့ရှိရင်ဒါကံကောင်းရင်လည်းကောင်းဘူးမကောင်းရင်လည်းမကောင်းဘူးအာအများစုကလက်ထပ်လာမင်းတိတော့ရှုံးသွားတယ်သူတို့တော်များသားစကားလေးပြောကြတာရှိတယ်အဲ့ဒီပုံမှာရောလေးယောက်စလုံးဘလို့မြင်ကြလဲအဲ့လိုမင်းကလေးတယောက်ကလက်ထပ်လာရင်သူရှုံးသွားပြီအဲ့လိုကျွန်တော်ပဲစာရရဦးစားပြီဆိုအဲ့ဒါခါလေးခုနကကျွန်တော်တို့လူမှုအတိုင်းပိုင်းမှာရှိတဲ့အမြင်ပေါ့နော်အဲ့ဥမာယောက်ျားလေးနဲ့မိန်းကလေးနဲ့လက်ထပ်လိုက်ကြတယ်လက်ထပ်လိုက်ကြရင်အချောင်းချောင်းအဆင်မပြေလို့ क्वे ကြမယ်ဆိုတော့နော် क्वे ကြမယ်ဆိုလို့ရှိရင်ယောက်ျားလေးကဘာမှအရှုံးမရှိဘူးသူ့မိသားစုကလည်းအာနင်ဟိုလှေကားသုံးတဲ့ဆင်လေးပြပြန်ဖြစ်တယ်အဲဒီလိုမျိုးတွေနဲ့ပြောတယ်မိန်းကလေးကျတော့ခုနပြောတဲ့အရှုံးနေကြီးပဲပေါ့အာဒီအိမ်တောင်ပြတ်သွားတဲ့အမျိုးသမီးဆိုအကာအကွယ်မဲ့သွားတဲ့ဘာညာစတဲ့ဒီလိုမျိုးတွေနဲ့ပြောကြတယ်ပြောကြတဲ့ခါကျတော့အဆင်အသိမပြေဘူးနောက်တစ်ခုကကျတော့ဟို financially dependent ဖြစ်တဲ့ငွေကြေးအဖြစ်ယောက်ျားပေါ်မှာမိခိုးနေရတယ်ဆိုရင် क्वे ဝါလို့ဘလို့မှမရမရတဲ့ခါကျတော့ဒီအမျိုးသားပေါ်မှာမိခိုးနေရတဲ့ခါကျတော့ဒီအမျိုးသားကောင်းခြင်းမကောင်းခြင်းဆိုတာကြီးကိုဟိုထီထိုးရတယ်လို့ကြီးပဲဆိုတဲ့အနေအထားမျိုးဖြစ်တာပေါ့နော်အမျိုးသားကျတော့သူစုပ်မယ်ဆိုသူနောက်ပြန်စုပ်လို့ရတဲ့ဟာတွေအများကြီးရှိပါတော့ကိုပိုင်ဝင်ရှိရဲဆိုတဲ့ခါကျတော့ဟိုအစဉ်ပြေလို့သဘောချလို့ချစ်လို့လက်ထပ်လိုက်တယ်အစဉ်မပြေတော့ဘူးဆိုရင်သူပြန်စုပ်လာရင်ဘာမှဥနာ society ကလည်းတန်ဖိုးမရှိတော့တဲ့အမျိုးသားတယောက်လိုမျိုးဘယ်သူမှမမြင်ကြဘူးဘာမျိုးသမီးကျတော့မြင်တယ်ဥမာဟိုအိမ်မှာသမီးမိန်းကလေးအပြိုလေးရှိရဲအပြိုလေးကအိမ်တော်ရှိပြီးသားမျိုးသားနဲ့လက်ထပ်မယ်ဆိုရင်မိဘဘာပဲကြည့်လဲဆိုဒီမျိုးသားကဥဆောင်နိုင်လားဝင်ဝင်ကောင်းကောင်းရှာနိုင်လားသူသမီးလေးရောအရေးကောင်းကောင်းပေးနိုင်လားပေးနိုင်တယ်ဆိုပေးစားလိုက်တာပဲဘယ်သူမှနဲ့နာလည်းမတွေ့ဒီဘက်မှာတာယောက်ျားလူပြိုလေးရှိတယ်ဟိုမှာအိမ်တောင်ကြထားပြီးသားမျိုးသမီးရှိတယ်သူတို့နှစ်ယောက်အဆင်ပြေလို့လက်ထပ်မယ်ဆိုရင်ဒီဘက်ကတားရှင်နေရလက်မခံနိုင်ဘာဖြစ်လို့လဲဆိုတော့ငါတို့သားနုနုထွတ်ထွတ်လက်ကလေးကိုဆိုတာမျိုးနဲ့များတော့ဖြစ်ဒီလိုတွေ့တဲ့ခါကျတော့အမျိုးသားကဟိုနောက်ပြန်ဆုတ်လို့အခြေအနေအများကြီးပဲရတယ်ကိုယ်ပိုင်ဝင်လဲရှာနိုင်တယ် society ကလည်းတံပိုးမဲ့သွားတယ်လည်းဘယ်သူမှမတွေ့ဘူးအဲဒီဘက်ကကျတော့မဟုတ်ဘူး society ကလည်းအဲ့လိုမြင်တယ်နောက်ထပ်လက်ထပ်ဖို့နောက်အိမ်တော်ထပ်ပြုဖို့ခတ်တယ်အဲနောက်အိမ်တော်ပြုမဲ့အမျိုးသားဆိုတော့ဝိုင်းပြီးတော့မှပြောကြမယ်နောက်ဝင်ဝင်အပြင်လည်းမိခိုးနေရမိခိုးနေရတဲ့ခါကျတော့ဒီအမျိုးသမီးရဲ့အနေနဲ့ကကိုနောက်ကဟိုထီထိုးရတယ်လို့မျိုးပဲဆိုတဲ့အနေထားမျိုးဖြစ်တာပေါ့နော်ဆိုတော့အဲ့ဒါကြောင့်ကျွန်တော်တို့ကအမျိုးသမီးတွေကိုဒီကိုယ်ပိုင်လုပ်ငန်းကိုယ်ပိုင်ဝင်ဝင်ရှိအောင်လုပ်ဖို့ပေါ့နော်ဒါဆိုရင်ကျွန်တော်တို့နောက်ပြန်ဆုတ်ဖို့အရင်လွယ်တယ် totally dependent ဖြစ်နေတဲ့အနေထားကြီးကသိပြီးတော့မှအဆင်မပြေဘူးပေါ့နော်အဲ့လိုမျိုးတော့မြင်မိပါတယ်ဟုတ်ပြီเนาะအဲ့တော့ဒါ mass bait လို့မြင်တယ်အေးပေါ့မှာဟုတ်ကဲ့ထီထိုးလိုက်ဆိုပဲကလက်ချက်လိုက်ရှုံးသွားတယ်မဟုတ်ဆိုပို့ပြီးတော့ထီပေါက်လာပေါ့ထီပေါက်ပေါက်ပေါက်ပြီးရတယ်ဟုတ်ကျမကတော့လေခုနဆရာပြောတဲ့ဒီဝင်ငွေပေါ့နော်အဲ့နဲ့ပတ်သက်လို့ရှင်တော့ဒီဘက်ခင်မှာအမျိုးသမီးအမျိုးသားကတော့တိတ်ပြီးတော့အဲ့ဒါဘယ်လိုပြောမလဲအများစုပေါ့တချို့လည်းအခုချိန်ထိဒီအိမ်အောင်ပြုတယ်ဆိုလို့ရှင်အမျိုးသမီးဟာမိခိုးသူပေါ့နော်အမျိုးသားကပဲအလုပ်လုပ်တဲ့ဥဆောင်နေဆိုမျိုးရှိရယ်ဆိုတော့အများစုကတော့အခုကအမျိုးသမီးရောအမျိုးသားရောတန်းတူပဲဒီခင်မှာလည်းကုန်ကြစည်းအရာကလေးတွေပညာရေးရာမဖြစ်မနေနောက်စလုံးလောက်ရတယ်ဆိုတော့ဟာဖြစ်လာတဲ့ခါကျတော့ငွေကြေးရာတော့ဒီလိုဟိုအားကိုးနေရတယ်မဟုတ်ဘူးပေါ့နော်ဆိုတော့ဒါပေမဲ့ခုနကလိုမျိုးဟိုမျိုးပဲဒီလူဖွဲ့စည်းရဲ့အမြင်ကတော့ကျမတို့ကဘလောက်ပဲခစ်ပြောင်းလာတယ်ပြောပြောဘလောက်တို့တက်လာတယ်ပြောပြောမပြောင်းလဲသေးဆိုတော့အခုအချိန်ဒီမှာပေါ့နော်ကျမဒါကသူအိမ်တော်ကျမရဲ့အိမ်တော်ရေးကတခုခုကြောင့်မလို့ကျမဒီလိုမျိုးတယောက်တည်းပြန်နေဖို့ကျမဆုံးဖြတ်
တယ်ဆိုလို့ရှိရင်ဟိုကျွန်တော်တို့နေရာဆိုလို့ရှိရင်တော့မှသူဒီဟိုဘာမှတိတ်ပြီးတော့ပြဿနာမရှိပုံမှန်တိုင်းသူလည်းပတ်သွားနိုင်ရင်တော့မှကျွန်မမှာကျတော့အများကြီးဟိုအခက်အခဲတွေရှိလာမယ်ပေါ့နော်ဆိုတဲ့အခါကျတော့ဒီဥမာကျွန်မရဲ့ဒီတငယ်ချင်းနဲ့ဟိုပုံမှန်တိုင်းဒီမြို့သားမိတ်ဆွေရှိရဆိုပါဆိုတော့ကျွန်မရဲ့ဒီဆိုင်ဆရာမိတ်ဆွေဆိုလည်းအများကြီးရှိတယ်အဲ့လိုမျိုးအစားကျွန်မကပုံမှန်တိုင်းခင်မင်းနဲ့ပုံမှန်တိုင်းဆက်ဆံနေဆိုရင်တော့ပဝင်းကျင်အမြင်ဟာကျွန်မပေါ်မှာတမျိုးရှိနေမှာပဲဆိုတဲ့အခါကျတော့အမျိုးသမီးကတော့ဒီဥမာအိမ်အောင်꿰တဲ့အခါမှာအဲရှုံးပက်လို့အများပြောလို့ရတယ်ပေါ့နော်ဆိုတော့ဒါမဲ့အဲ့လိုရှုံးနေလို့ဟိုအတိအကျကြီးကျမတို့ဟာအမြဲတမ်းအမျိုးသမီးတွေကအိမ်အောင်꿰လို့ရှင်ရှုံးနေရှုံးနေဆိုတဲ့ခါကျတော့အဲ့ဒါကိုတချို့ကလည်းဒီအဲ့ဒါကိုကြောက်တယ်ပေါ့နော်ဆိုတော့ဒီငွေချေးရလည်းမိခုံနေရတယ်ပတ်ဝန်းကျင်ရဲ့ရက်ခတ်မှုကိုလည်းကြောက်တဲ့ခါကျတော့တချို့ဒီအိမ်တွင်းအကျန်းဖက်မှုတွေမှာအမျိုးသမီးတွေဟာဒီစိတ်ကိုကိုယ်စိတ်ကိုချုပ်တီးပြီးတော့ပတ်ဝန်းကျင်ရဲ့အမြင်တို့နောက်ပြီးကျတော့ကိုကိုယ်တိုင်ရဲ့ဟိုကိုကိုစံထားခဲ့တာရှိတယ်အမျိုးသမီးတွေဆိုတာဒီလက်ထပ်ပြီးလို့ရှင်တော့ဘသူကမှတော့ကိုယ်အိမ်အောင်ပြိုကွဲခြင်းမူတန်နိုင်ဆုံးတိဆောက်မယ်ငဲအောင်ကြိုးစားမယ်ဆိုတဲ့အခါကျတော့အဲ့ဒီပိတ်မိနေတဲ့ကြားထဲမှာတချို့ဟာအိမ်ဝင်ကြမ်းဖက်မှုတွေကိုဟိုမနိုင်ရင်ကမြလက်ခံနေရသလားပေါ့နော်အဲ့ဒါလည်းရှိတဲ့အခါကျတော့ဟိုအရှုံးလို့တော့အရှုံးမဟုတ်ဘူးကျမတို့ပြောလို့မရဘူးဒါပေမဲ့အများတန်းလဲဒါဟာအရှုံးမှာပဲဆိုပြီးတော့အရှုံးမက်ကပဲအများတွင်းနေဘူးတော့မလို့ဘူးလို့ကျမအမြင်နဲ့ရှင်းဟုတ်ကဲ့ပါတော့အဲ့တော့ညီမလေးကြံ့ညူသိန်းလို့ပါတော့မိန်းကလေးတယောက်ကအကြလေးတယောက်ကိုအင်းအောင်ပြုတ်လိုက်တာဟာသူတပွားလုံးရှုံးသွားတယ်လို့ပြောရစကားပါလက်ခံလားအင်းအောင်ပြုတ်လိုက်ရင်ရှုံးတာကမိန်းကလေးပဲရှုံးတော့အကြလေးလည်းရှုံးတယ်ပေါ့ဟုတ်တယ်ဟုတ်ကဲ့တယ်တိတ်ခေါ့ဘယ်လိုလဲဆိုတော့ဒါဆရာကြီးပြမွန်နေကပြောတယ်ဒါအင်းအောင်ပြုတ်တယ်ဆိုတာအချစ်ရဲ့အတင်းကြိုင်းနဲ့ဆိုတော့အေးပေါ့ဟိုအကွာဟိုတချို့ကပြောကြတယ်ဟိုအချစ်ဟိုအိမ်အောင်ပြုတ်သွားရင်ဒီငွေမရှိရင်အချစ်ကနောက်ဘက်ကနေခုံထွက်သွားတယ်ပြင်ဘက်ကနေခုံထွက်သွားတယ်ဆိုတဲ့ပုံစံမျိုးလာတယ်ပေါ့ဒီ main clinic တယောက်ကလည်းထပ်ရင်ရှုံးတယ်ဆိုပြီးဘာလို့ပြောကြလဲဆိုတော့ခုနကပြော gender discrimination တွေရှိနေလို့ပေါ့နောက်ကျလေးတယောက်လည်းရှုံးတယ်ရုံးမော်နေရတာပဲညီမတို့ဝင်ကြည့်ကြစို့ရုံးမော်မှာရီမန်းချက်တွေရှိတယ်သူဖြစ်ရှင်တာရှိတယ်ပြီးတော့သူ့မမီထားတဲ့နှုံးဆန်တွေရှိတယ်သူ့မမီသူ့သားလေးဘယ်တော့ချစ်မလဲဒီယောက်ျားနှစ်ယောက်ကိုငရဲနှစ်កောင်ဖမ်းတဲ့မိန်းမတစ်ယောက်နဲ့ဘလို့မှသဘောတူမှာမဟုတ်တော့ तू မသိအောင်လက်ထပ်ခဲ့ဒါမဲ့ तू မိန်းမဆရာရ response က तू မင်းမသိ तू မေသိအောင်လို့ तू မသိအောင်လို့သွားပြီးတော့လက်ထပ်စာချုပ်ကိုသွားပေးလိုက်တဲ့အခြေအနေမျိုးဖြစ်သွားတယ်ပေါ့အဲ့တော့ဒီနေ့အမှရှင်းကြည့်ရင်တနည်းအရတော့ तू ကသူချစ်တဲ့လူအရအောင်လက်ထပ်ခဲ့တာမျိုးပဲဒါမဲ့ယူမော်ကကြတော့ချစ်တဲ့လူလက်ထပ်ရတာအပြင် तू တိုက်ခါရအကုန်လုံးကို तू ချနေပြီးတော့ဒီမိန်းမကို तू လက်ထပ်ခဲ့ရတာဟိုစားအောင်ဆိုင်ရအခန်းဆိုရင်ယူမော်အလုံးမအထင်သေးတဲ့အချင်းနဲ့တွက်ငယ်ချင်းတွေကတစ်ချင်လုံးကြည့်နေရဝှထုထဲမှာဆိုပူဆိုးတယ်ဒါအမြဲတမ်းပေါ့တွက်ငယ်ချင်းတွေကသူ့အမြဲတမ်းနေရိုးတောင်းဖြစ်နေရဆိုအဲ့လိုအချင်းတွေမျိုးမှာလက်ထပ်လိုက်ရတဲ့အတွက်ဒါယောက်ျားလေးကပူရှုံးသွားတယ်ပေါ့အဲ့လိုပဲညီမတို့ဆိုဆိုင်အတီမှာလည်းယောက်ျားလေးကမင်းကလေးအောင်နေနေယောက်ျားလေးကပူရှုံးတာမျိုးရှိတယ်တချို့အိမ်ဆောင်ရေးတွေမှာကြာတော့လေဒါကိုယ်ပိုင်အလုံးမလုံးနိုင်ရင်မင်းကလေးကြာတယ်ခုနကပြောသလိုပဲမင်းကလေးမကပူရှုံးသွားရှိဒါဂျန်နာနဲ့မဆိုင်မဲနဲ့လက်ထချင်းကိုလူတယောက်ဘွားကိုလူတယောက်တဘွားနဲ့တဘွားမှာဟိုဟိုလက်ဆော့လို့ပေါ့လက်ဆော့ထဲမှာကြောက်သွင်းလိုက်ဆိုလို့မျိုးလုံးဝငုံလိုက်ရင်တော့ဒါရှုံးတာပေါ့ယောက်ျားလေးပဲဖြစ်မိန်းကလေးပဲဖြစ်ဒါပေမဲ့လက်ဆော့လို့ပုံပဲနဲ့ညီမတို့ဆွဲကြိုးလေးရေဆွဲတစ်ခုနဲ့ခုဒီလိုလေးချိန်ထားအဲ့လိုမျိုးချိန်တယ်ဆိုရင်တော့ဒါညီမတို့ဘွားယောက်ျားလေးပဲဖြစ်မိန်းကလေးပဲဖြစ်လက်ထချင်းကအရှုံးရှိမှာမဟုတ်ဘူးပေါ့ညီမတို့လူမြင်တယ်ဟုတ်ပြီဒီလေးရောလူမြင်လဲအဲ့ပုံမှာကျွန်တော်ကတော့ဒေတိုးပြောရရင်တော့မင်းကလေးတယောက်ကလက်ထပ်လိုက်ရင်ရှုံးတယ်ဆိုတော့သူ့ခိုင်ယူချက်နဲ့ပဲဆိုင်နေလို့ကျွန်တော်ထင်တယ်။ဒါကဒီလိုမရှုံးငါချစ်တဲ့သူနဲ့ပေါင်းခဲ့ရတာပဲ။သူဒီမဟုတ်ငါ့ကိုပျော်ရွှင်အောင်ထားနိုင်တဲ့ယောက်ျားမျိုးနဲ့ငါရခဲ့တာပဲဆိုတော့ကောင်းတဲ့အထွေးဘက်ကတွေးမယ်ဆိုရင်သူကရင်ပြုစုယူရမယ်ဆိုရင်ဒီယောက်ျားကသူ့အချမ်းဖတ်စရာကြောင့်မရှိဘူး။ဒါပေမဲ့တချို့ယောက်ျားတွေကလည်းသူတို့ဘက်မှာဒီမကောင်း तू อ่ะ तू ก็တော့ယူစုပါရဲ့ဒါပေမဲ့ယောက်ျားนี่မကောင်းเนี่ยအခါကြတယ်ရှင်နေပဲ तू อ่ะဒါမျိုးကိုသူကိုယ်တိုင်တွန့်တင်ပြရမယ်မနေ့ကျွန်တော်တို့ယောက်ျားလေးတွေကဘတ်စကားကြီးနဲ့တူပါဟုတ်ဘာလို့ဘတ်စကားကြီးနဲ့တူလဲဆိုတော့ကျွန်တော်တို့ကအကောင့်ထည့်ကြီးပဲရှိပါတယ်ကျွန်တော်တို့တွန့်တင်ဆုံးမြဆုံးမပြီးတော့ကျွန်တော်တို့လမ်းကြောင်းအတိုင်းမှုမဖြစ်အောင်အက်ဆီဒန့်မဖြစ်အောင်ထိမ့်သိမ်းပါနေတာဒီ driver ပါပဲအဲ့လိုပါပဲကျွန်တော်တို့ယောက်ျားလေးတွေကအင်တန်တဲ့နုပါကျွန်တော်တို့ယောက်ျားလေးတွေကိုထိမ့်သိမ့်ပေးနိုင်တဲ့သူတွေဟာအမျိုးသမီးတွေလိုပဲထင်ပါတယ်ဒါကြောင့်အမျိုးသမီးတွေလက်ထက်တာသူတို့ရှုံးလို့ယူဆိုင်တော့ရှုံးနေပါပဲအေးဒါဒီအရှုံးကအမျက်ဖြစ်အောင်လုပ်မယ်ဆိုတာမျိုးပြန်လည်ပြုပြင်ပေးမယ်ဆိုရင်တော့သူ့အတွက်ကတော့အကောင်းဆုံးဖြစ်မယ်လို့ကျွန်တော်ယူဆပါတယ်ဟုတ်ပြီစကားဝိုင်းဆွေးနွေးနေရလားဈေးပန်းလားမသိဘူးဟုတ
တို့ရောကျွန်တော်နေကရေစပယ်ရလို့ခိုင်းမယ်ဟုတ်ပါဘူး driver လို့ခိုင်းတော့ကျွန်တော်တခုလေးထပ်ဖြစ်ပြီးတော့စဉ်းစားလို့ညွှန်းလေးပြောလိုက်တယ်လို့မျိုးအလက်ထက်တယ်ဆိုတာအချစ်ရဲ့တင်းကြိုင်ဆိုတော့လက်ထက်ရင်အကုန်လုံးကပျော်ရွှင်စရာမဖြစ်တော့ခုနသူတို့နှစ်ယောက်ဆိုသမီးဂျူးမော်နဲ့တနေအိမ်နဲ့ဆိုသမီးစားဘောမှာရက်လိုက်နေနဲ့တော်သေးတယ်အစင်မဘလို့မှမပြေနိုင်နဲ့ဆိုအချိန်နည်းတစ်ခုအတင်းဆွဲစီပြီးတော့မှအတူနေလိုက်တဲ့အခါမှာခုနပြောတဲ့ပြဿနာတွေကရောင်များစွာတက်လာတက်လာတဲ့အခါမှာကျွန်တော်ဘာလေးတွေးမိတယ်ဥပမာရင်းစားတက်တန်း10နှစ်ရှိပြီဆိုတော့ကောင်းလေးနဲ့ကောင်မလေးနဲ့အဲ့မှာခုနလိုမျိုးအဲ့တော့လက်ထက်လိုက်ရင်တင်းကြိုင်ဖြစ်သွားမယ်အဲ့တော့လက်မထပ်ပဲနေမယ်ပေါ့နော်နေမယ်ဆိုတဲ့အခါမှာmain clay ဘက်ကလည်းနစ်နာရှိဘာလို့ဆိုတော့ရီးစားသက်တမ်းကြလာရင်ဒါတံမိုးကြလာပြီအဲ main clay ကခုနပြောသလိုအဆင်မပြေတော့ပြက်လို့မရတော့ဒီတောင်းလည်းပဲယူတော့ယောက်ျားလေးကြောင့်လည်းပြဿနာပါရှိတယ်ဆိုမင်းသူများသားသမီးကိုအဲ့လောက်နှစ်ကြာလောက်နှစ်ကာလကြာအောင်တွေးပြမင်းအခုဒီမယူသေးဘူးလားဒီလိုမျိုးတွေးအဲသူတို့ကလက်ထပ်ဖို့အတွက်ပြောကြပြီဆိုတော့ကောင်မလေးကညင်းတယ်ပေါ့ကောင်လေးကနှစ်ကာလကြာနေမှလက်ထပ်ဖို့ပြောတဲ့အခါမှာကောင်မလေးကညင်းတယ်ညင်းလို့ရှိရင်ဘာဖြစ်လဲဆိုတော့သူငါ့ကိုတကယ်မချစ်လို့ညင်းတာလားဒီလောက်ပဲဟိုကောင်မကောင်လေးကတွေးတယ်ပဝင်းချင်ကလည်းဩဒီကောင်မလေးဘာအကြောင်းများရှိလို့ဒီလောက်ပဲတွေးယောက်ျားလေးကကောင်မလေးကလက်ထပ်မယ်ဆယ်နှစ်ကြာနေပြီလက်ထပ်မယ်ဆိုတဲ့အချိန်မှာကောင်လေးကညင်းကြည့်လိုက်နှမသားချင်းမဆာမနာပဲနဲ့သူများသားသမီးကိုအဲ့လောက်နှစ်ရှည်တာများတွေးတယ်ဟိုလာမဖြစ်ဖြစ်တော့ခုနယူမော်တာဆိုရင်ဘာဖြစ်ပြီခုနပြောအဲ့ပြဿနာရှိမယ်ဘလို့မှသူအစင်မပြေတာတော့မှညင်းလို့မရဘူးဘာလို့ညင်းလို့မရလဲဆိုတော့ငါသူ့ကိုတာဝန်ယူရတော့မှဆိုတော့အတွေးမျိုးကြီးရှိနေခဲ့လို့ရှိရင်အဲ့တော့ဘာဖြစ်သွားလဲဆိုတော့ခုနကအစင်မပြေတာတိတိကြီးနဲ့ခုနဘဝင်းကျင်ရဲ့ PR ကြောင့်ဒီခုနပြောတတ်မှတ်ချက်တွေကြောင့်ငါတို့လက်ထပ်မှဖြစ်မယ်ဟေးဆိုလက်ထပ်လိုက်တဲ့အခါကျတော့ခုနနောက်ဆက်တွဲသင်ကြိုင်းနဲ့ရောက်သွားတာဗောနော်သင်ကြိုင်းနဲ့ရောက်ပြီးတော့အဲ့မှာအစင်မပြေတာဖြစ်အင်တောင်းနေပါလေကွဲဆိုတဲ့ကိစ္စမျိုးရှိသွားတယ်ရှိသွားတော့သင်ကြိုင်းနဲ့ရောက်မှလင်းလို့ပါတွေ့သွားတယ်အဲ့လိုမျိုးအဲ့လိုမျိုးလေးရှိပါတယ်ဆိုတော့ဟုတ်ဟုတ်โอเคညာเนาะအဲ့တော့နောက်တစ်ခုကတော့ဒီဇလန်နဲ့အတက်လို့လည်းပြောလို့ရတယ်ဗျာ။အားလုံး trailer ထဲမှာလည်းကြည့်ပြီးပါတယ်။နောက်ဆုံးဒီဘိုင်ဖြိုးသူပေါ့အာတနေ့ပြောလိုက်တဲ့စကားတခွန်းပေါ့။သူကအရင်တော့အဲမင်းသားဖြစ်တဲ့အဲယူမော်အရန်သူချစ်ခဲ့။ဒါပေမဲ့အာသူနောက်ဆုံးပြောလိုက်တဲ့စကားလေးကကဘာမှာပေါ့နော်။ဒီကိုအမုန်းဆုံးသူကသူဖြစ်သွားမယ်ဆိုလို့ရှိရင်မောင်ဖြစ်ခဲ့မယ်ဆိုရှုံလိုက်ပါဆိုတဲ့စကားအတက်ပေါ့။အဲ့တော့ကျွန်တော်ပြောချင်တာအဲ့မိန်းမတစ်ယောက်ကအရန်ချစ်ပြီးမှအဲ့အမုန်းဆိုတာကြီးဘက်ကိုပြောင်းသွားတာရောတကယ်တကယ်အပြစ်မှဖြစ်နိုင်လေရှိလားမရှိဘူးလားအချစ်ဆုံးကနေအမုန်းဆုံးဖြစ်သွားရဲဆိုတော့အဲ့ဒါကိုလက်ခံလာတယ်။တနောက်ကတော့မဆပါနဲ့။ဟုတ်ပြီ။ဒီကတိတ်ကြုံရှိတော့မှယူမှားမှားဆက်ပါ။အဲ့ဒီအမေရောမဆိုတော့လေကျွန်မကဒီမိန်းမဆိုတာထက်ပေါ့နော်။အမျိုးသားအမျိုးသမီးအဲဘယ်သူမှမဆိုဖြစ်နိုင်တဲ့ဟာလို့ကျွန်မထင်တယ်။ဘာလို့လဲဆိုလူတစ်ယောက်ရဲ့ဒီစိတ်ခံစားချက်ကတော့လေအချိန်တွေတစ်ခုမှတစ်မျိုးဖြစ်တယ်လို့နောက်အချိန်တွေမှလည်းတစ်မျိုးဖြစ်သွားနိုင်တယ်ပေါ့။ဟုတ်လဲဆိုတော့ဟိုအချစ်ပေါ့နော်ကျမတို့အချစ်ကြောင့်အမြဲတမ်းပြောတယ်ဟိုအချစ်ဆိုတာဟိုဘယ်လိုပုံစံမျိုးပါဘယ်လိုအဲဘယ်လိုမျိုးပါပေါ့နော်ပေးဆက်ခြင်းလည်းပြောတယ်အရာယူခြင်းလည်းပြောတယ်ပုံစံကတော့အမျိုးမျိုးပြောကြတယ်ဆိုတော့တကယ်တမ်းကတော့ကျမအမြင်ကတော့အချစ်ကလေဘယ်လိုအတိတ်ပဲရေလို့အလိုပြောဖို့တော်တော်လေးခက်ခဲပါတယ်ဘယ်လိုကြောင်လို့ဘာကြောင်ချစ်တာလို့ပြောရင်ကမှအဲ့ဒါဟိုအချစ်မဟုတ်ဘူးလို့ကျွန်မယုံကြည်တာပေါ့နော်အချစ်ဆိုတာတောင်းပြချက်မရှိဘူးစိတ်ခံစားမှုဟိုချစ်တယ်လို့သိလာတာဒီတစ်ခုပဲဆိုရခါကြတော့အဲ့ဒီခံစားမှုကလည်းအချိန်တစ်ခုခုမှအကြောင်းတစ်ခုကြောင့်ပြောင်းနိုင်တာပဲအဲ့ဒါကတော့မိမယောက်ျားအဲ့ဒီဖြစ်ချင်းနဲ့မဆိုင်ဘူးကိုကတော့အဲကိုကချစ်ခဲ့တယ်ကိုကဥမာဒီတနေပေါ့နော်တနေဆိုလို့ရှိရင်သူ့ဘက်ကဒီအမျိုးသားကိုသူတကယ်ချစ်ခဲ့တယ်ချစ်လို့ပဲခုနကပြောတာလိုမျိုးဟိုဒီပွင့်လင်းတဲ့သလားဆိုတာမျိုးပေါ့နော်ဘလို့အချိန်နဲ့မှမိမတွေဟာပွင့်လင်းလာလဲဆိုတဲ့အခါကျတော့ဒီတယောက်ကိုသူတကယ်ကိုမှချစ်လို့သူမျိုးသမီးဟာစောင့်ဆိုင်းတင်ပါတယ်လို့သူနားလည်နေရတဲ့သူကနေပြီးတော့မှဒီသူ့ချစ်ကိုခွင့်ပြလိုက်မိတယ်ဆိုတော့တော်တော်ချစ်လို့ပေါ့နော်ချစ်တယ်ထင်တာပဲဖြစ်ဖြစ်သူချစ်တယ်ဟိုလက်ထပ်ဖို့လဲသူကဟိုစပြီးတော့မှပြောတယ်ဆိုတော့ဒါဟိုတော်တော်လေးကိုမှမျိုးသမီးဘက်ကအရေးဆုံးရတာဆိုတော့ဒါသူတော်တော်လေးချစ်ခဲ့တဲ့အချစ်ပေါ့နော်ဆိုတော့ဟိုကျမသာဆိုလို့ရှိရင်ဟိုချစ်တာတော့ဟိုစကလုံးနဲ့မဟုတ်ရင်တစ်ခုခုနဲ့ပြအောင်ပြကောင်းပြလိမ့်မယ်လက်ထပ်ဖို့ဆိုတာကိုကျမအရင်ပြောမှမဟုတ်ဘူးကျမရဲ့စိတ်နဲ့ဆိုလို့ရှိရင်ဆိုတော့ဒါသူတော်လေးကိုချစ်လို့ပြောခဲ့တယ်နောက်ပိုင်းကျမပေါ့နော်သူဒီသူအမေကလည်းမသိဘူးဆိုတာမျိုးသူမျော်လင့်ထားတဲ့နည်းနည်းလေးပေါ့သူကပြန်ပြီးတော့မှသူချစ်တဲ့သူကသူ့ကိုပြန်ပြီးတော့ကျင်နာတာပြန်ပြီးသိတတ်တာအဲ့လိုအများကြီးသူမျော်လင့်ခဲ့လိမ့်မယ်ဆိုတော့ဟိုလူဟာလေမျော်လင့်ထားတာဟိုရမလာဘူးလို့ဆိုတဲ့အခါမှာအဲ့အချစ်ကလည်းဖြည်းဖြည်းချင်းရော့သွားနိုင်တယ်လို့မြင်တယ်ဆိုတော့ဒါတော့ဒီတနေ့အိမ်ညာနေပြောလို့ပေါ့နော်တကယ်တမ်းကျတော့ကျမတို့ကဟိုမျိုးသားဖြစ်မှအမျိုးသားဖြစ်မှရယ်လို့မဟုတ်ပဲနဲ့ဟိုအချစ်ကလည်းအချိန်မှအမုန်းဖြစ်နိုင်တာပဲဆိုရဲခါကျတော့အဓိကတော့လေဟိုမေတ္တာစိတ်ကပဲပို့အရေးကြီးရယ်လို့မြင်တယ်တကယ်လို့ဒါဒီမေတ္တာစိတ်ကိုအခြေခံထားရယ်ဆိုလို့ရှင်အဲ့ဒီမေတ္တာကတော့ဒီအမုန်းဘက်ကိုတီးခြားကြီးပေါ့ဟိုလိုကြီးတော့ရမသွားနိုင်ဘူးလို့မြင်နေရှင်ဟုတ်ကဲ့
ဟုတ်ကဲ့ဗျာเนาะအဲ့တော့မတော့အာစီနီယာကြတော့เนาะဆရာကြတော့သူရဲ့တွေ့ကြုံနဲ့ရှင်းပြပြောသွားတာမေတ္တာစိတ်ကိုရင်ခံပါတယ်เนาะအဲ့တော့ဒီကဒီမလေးပြောပါအဲ့တော့တကယ်မိန်းမတစ်ယောက်ကသူကဘာမှသူအချစ်ဆုံးယောက်ျားတယောက်ကအမုန်းဆုံးယောက်ျားတယောက်ဖြစ်သွားနိုင်တယ်ဆိုတော့အဲ့ဒါကိုလက်ခံလိုက်ပါမလေးအာဖြစ်နိုင်ပါတယ်ပေါ့ဟွန်းဖြစ်နိုင်ပါတယ်ဆိုတော့ဒါတနေ့ကပြောတယ်ပေါ့ဒါသူကနောက်ဆုံးကမှပြောသွားတယ်ပေါ့သူချစ်ရသောယောက်ျားအမုန်းဆုံးယောက်ျားဖြစ်နိုင်တယ်ပေါ့သူပြောချင်တာသူချစ်လဲချစ်တယ်မုန်းလဲမုန်းတယ်သူနှမျိုးလုံးဖြစ်နေရလို့ပြောတယ်သူဘာဖြစ်လို့အဲ့လောက်မုန်းသွားလဲဆိုတော့အဲ့လောက်ချစ်ခဲ့လို့အဲ့လောက်မုန်းတာပေါ့အချစ်ချင်းအမျက်ကြီးဆိုတဲ့စကားလည်းရှိရပေါ့ပြီးတော့လူတွေကဒီအချစ်ရေးကိစ္စမှာဖြစ်ဖဲနေရဖြစ်ကိုပေးတဲ့လောက်ပြန်မရရင်အဲ့လူအနာကြီးလာတတ်တယ်ပေါ့ဒါမိဘနဲ့တသမီးကလွဲလို့ပေါ့နာကြီးလာတတ်တယ်ကိုပေးတဲ့လောက်ပြန်မရရင်စိတ်ဆိုးလာတတ်တယ်အတနေ့ကအဲ့လိုဖြစ်တာသူကတော့ချစ်လိုက်ရတာသူ့ကိုအရန်လိုက်ရောပေးတဲ့ကိုအောင်လို့လူမျိုးဒီနိုင်ငံကျော်စရေးဆရာဆရာဝန်ကိုပြစ်ပြီးတော့သူတရားယူခဲ့တာအဲ့ဒါအောင်တော့မှသူ့ကိုအဲ့လိုလှုပ်တယ်မိဘသူ့လောက်သူ့လိုသူ့ပြီးတော့သူ့ရဲ့အတ္တလည်းကြီးပုံပေါ်ပါတယ်သူကသူ့ဆရာဝန်ဆိုတဲ့ဂုဏ်ကိုသူအရန်တန်ဖိုးထားတယ်သူ့လိုဆရာဝန်တော့မှသူပြောတဲ့စကားပေါ့မတန်မရကောင်သူယူထားတာတော့မှပေါ့သူဖေပြောလို့သူမတန်မရကောင်သူယူထားတာမှသူ့ကိုခုနဆရာမပြောသလိုမျိုးအမေမသိအောင်အဲ့လိုလုပ်တယ်ပေါ့ကြာလာသူရဲ့အထစ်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 လေးအများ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 လာသူမုန်းမုန်းတကယ်မုန်းတာအထက်သူကစိတ်နာတာပို့သွားရတယ်တူပါတယ်နာကြီးရတဲ့နောက်ဆုံးမှသူအမှန်လဲမမြင်နိုင်တော့ဘယ်နဲ့ဒါယူမော်နောက်ကိုမလိုက်နိုင်တော့တဲ့အခြေအနေထိရောက်သွားတယ်ထင်တယ်အဲ့ဆိုဖြစ်နိုင်တယ်ပေါ့အချစ်ဆုံးဖြစ်ခဲ့ရကြတော့ကအမုန်းဆုံးဖြစ်နိုင်တာပေါ့ဖြစ်နိုင်တယ်เนาะ 100% ဖြစ်နိုင်တာโอเคဟုတ်ပြီအဲ့တော့ဒီလေးနှစ်ထောက်လောက်ပေါ့မိမတယောက်ကိုဘယ်လိုမြင်လဲအဲ့လိုမျိုးကိုကအချစ်ခံရောက်ကြနေမုန်းခံရောက်ကြဖြစ်သွားနိုင်တာဖြစ်သွားနိုင်ပါတယ်ဘာလို့ဆိုတော့အချစ်နဲ့အမုန်းဆိုတာစီးတစ်ဖက်ပဲခြားပါတယ်ဒီဘက်ကအချစ်ဒီဘက်ကအမုန်းအဲ့မချစ်တစ်ချစ်ဆိုလည်းမရှိဘူးမမုန်းတမုန်းဆိုလည်းမရှိဘူးအဲ့ချစ်တယ်မုန်းတယ်နှစ်ခုရတစ်ခုအဲ့တော့စီးတစ်ခုပဲခြားတယ်ဆိုတဲ့အတွက်ကြောင့်လူရကိုလိုချင်တာမရရင်မုန်းရမှာပဲမိဘတော်မှကိုဖြစ်စေခြင်းနဲ့အတိုင်းမဖြစ်ဘူးလို့ရှိရင်အမွေပြက်ဆွလွန်တာတွေပါရှိတာပေါ့အဲဒီလိုပါပဲဒီမှာလဲကြည့်မယ်ဆိုလို့ရှိရင်တန်နေအိမ်ကသူကသူ့ကိုသူခုနအမတ်ကြံညိုသိမ်းပြောသလိုပဲသူ့ကိုသူဆရာဝန်ဆိုတဲ့ဂုံသူကတိတ်ပြီးတော့မှတ်တယ်သူကငါလိုဆရာဝန်တယောက်ကတော်မှသူ့ရဲ့စိတ်ထဲမှာသူ့ရဲ့ဟွာပေါ့စည်ရင်ထဲမှာဆိုရင်ငါလိုဆရာဝန်တယောက်ကတော်မှဒါလောက်ငါ့အပေါ်မှာလိုက်လျောပြီးတော့စာရေးဆရာလည်းဖြစ်တယ်ဆရာဝန်တယောက်ဖြစ်တယ်ကိုအောင်ကိုတောင်ငါဆွန့်လွတ်ခဲ့ပြီးသူ့လိုဘာမဟုတ်တဲ့အညာတရကောင်ငါချစ်ခဲ့ရတာမျိုးဒါတော့မှ तू ကမာနာကြီးတစ်ခွဲသားနဲ့ငါ့အပေါ်မှာဒီလိုမျိုးလှုပ်ရက်တယ်ဆိုတော့ तू ကမုန်းကုန်နေမကောက်နာကြည့်ပြီးတော့လှဲ့မကြည့်ချင်လောက်အောင်ကိုဖြစ်သွားတာ तू ကအမုန်းရဲ့အဆွန်ဆုံးကိုရောက်သွားတာပေါ့အဲ့တော့အချစ်ဆိုတာကအများရန်ကြောင်းလက်တဲ့အရာပါပဲဘယ်တော့မှလည်းမတီးရဲမတီးမြဲပါကျွန်တော်ဒီစကားကိုကျွန်တော်ကြည့်ရင်အချစ်နဲ့အမုန်းဟာစီးတစ်ဖက်ချားတယ်ဆိုတာပို့ပြီးတော့သိတာပါလိမ့်မယ်။အဲကျွန်တော်ဘာသာရေးဆုံးအရာပြောမယ်ဆိုရင်တော့တဏှာရတော့ကောလို့တဲ့ပြောပြီးသားပါမြတ်စွာဘုရား။အဲချစ်တယ်ဆိုရင်အဲ့ဒါတဏှာရဲ့နောက်မှာတော့မင်းတော့ကတော့လိုက်လာမှာပဲလို့ပြောပြီးသားပဲ။အဲ့တော့ကျွန်တော်ကအချစ်နဲ့အမုန်းဟာစီးတစ်ဖက်စီပဲချားတယ်။အဲစီးတစ်ဖက်စီပဲချားတဲ့အတွက်ကြောင့်ချင်းနဲ့လည်းမုန်းသွားနိုင်တယ်။အဲမုန်းရင်လည်းချစ်သွားနိုင်ပါတယ်။ तू ကဘာလဲဆိုတော့ချစ်လွန်းအားကြီးလို့မုန်းသွားတာပါ။ဒါပေမဲ့ तू မချစ်ဘူးလားဆိုတော့ချစ်ပါတယ်တဘောပါပဲဟုတ်ဟုတ်ပြီဟုတ်ပြီအဲ့တော့တဘောတော်တော်ဖြစ်ပြီနောက်ဆုံးပဲအိမ်နေဆုံးပြီအာကျွန်တော်ကတော့ဖြစ်နိုင်ပါတယ်ပြီးတော့ तू ပြောတဲ့ထဲမှာလည်းခုနပြောသလိုပဲဟိုလုံးဝမုန်းသွားတာမဟုတ်ဘူးလှဲ့မကြည့်ကျွန်တော်မုန်းသွားတာမဟုတ်ဘူးမုန်းတယ်ဒါပေမဲ့ချစ်လက်ချင်နေသေးတယ်ဆိုတော့အဓိကကတော့ကျွန်တော်တို့အချစ်တွေရင့်ချက်ဖို့လိုတယ်ကျွန်တော်အဲ့လိုလေးခံစားရပါတယ်ဘာလဲဆိုတော့ဟိုကျွန်တော်တို့ဒီဟိုအခါလေးအင်တာဗျူးတွေဆိုတဲ့နေရာမှာတောင်းနေတယောက်ကရန်စင်ပြေကြတဲ့အိမ်တော်ကြီးရှိအကုန်လုံးကတူတယ်ပေါ့နော်အကြိုက်တွေလည်းတူတယ်တံပိုးထားတာတွေတူတယ်ခုန live ghost တွေတူတယ်မြမယူရနေမယ်မြမပြီးအချိုးပြမယ်နောက်မှမဟုတ်လဲနိုင်ငံခြားသွားမယ်ကိုမျိုးဆက်သက်တွေကိုနိုင်ငံခြားမှာပြုစုပြုထောင်မယ်ဒီလိုမျိုးပေါ့ live ghost တွေလည်းတူတယ်အချို့ကျတော့မတူတော့တဘာဝလုံးဝမတူတော့ကျွန်တော်ဆိုဘယ်လိုလေးတင်စားလူနဲ့ကြောင်နဲ့တိုင်နဲ့နေတယ်လို့ပဲဆိုတော့ဟိုလုံးဝတဘာဝချင်းမတူမတူတော့လူကကြောင်ကိုလူလိုဖြစ်လာဖို့လဲဘာမှတော့ပြောလို့မရသလိုကြောင်ကလည်းလူကိုကြောင်တဘာဝဖြစ်လာလို့လို့မရတော့ဒီနှစ်ခုအတူဘယ်လိုရှင်တွဲနေထိုင်မလဲဆိုတဲ့ဘက်ကိုပဲသွားရသွားတဲ့အခါမှာအခါလေးကြတော့ခုနပြောသူကြောင်ကိုချင်လဲချင်တယ်ဒါပေမဲ့လူလိုမဖြစ်ရကောင်းလားဘာဖြစ်လို့ဒီနေရာမှာဒီလိုတွေစားတော့ဒီလိုတွေအညစ်အကြေးစွန့်နေရလဲဆိုတာမျိုးလုတ်တက်ကချင်လဲချင်တယ်ကြည့်လို့လည်းမရဘူးဆိုတော့တွဲရက်ခန်းစားချက်တွေကပါလာတယ်ဒါကြောင့်ဟိုကျွန်တော်ဥမာထားပါတော့ယောက်ျားတယောက်ရှိတယ်သူ့မှာမိမရှိမယ်အဲသူမိမရဲ့အမျိုးတွေသူကဇက်မကြည့်လို့မရမျိုးတွေကြည့်လို့မရကြည့်လို့မရမယ်ဒီမိမကကြတော့သူ့အမျိုးသူကအရန်ချက်တယ်သူ့အမျိုးချက်တော့အရင်ကတကြက်ချက်နဲ့အော်မင်းမျိုးတွေမင်းကဘာလို့ပြန်လာညာလို့ပြန်လာလဲပတ်စံနေဘာလို့ပေးပြန်လာလဲတကြက်ချက်ဖြစ်တယ်နောက်ကျတော့အကြီးလာတော့ခုနအချစ်တည်းရင့်ချက်လာတော့ငါမိမပြောဖို့ကအဓိကအဲ့တော့ခုနပြောသလိုပတ်စံကိုတစ်ဖက်လင်းနေမိမကိုပေးတယ်မိမကသူ့မိမအမျိုးတွေကူညီချင်တာမဟုတ်ဘူး
သူမိမအတူမျိုးတွေကူညီခြင်းနဲ့မိမကိုပတ်စံပေးလိုက်တာမိမလည်းမိမကပတ်ပျော်သွားတယ်ဝင်းတာဝင်းတာပဲသူမျိုးတွေကူညီအမျိုးတွေကိုချစ်တာမဟုတ်လိုက်သူလည်းမပြောင်းလဲနိုင်သူမိမကလည်းတစ်စလုံးမျိုးတွေကိုချစ်လာတာအခုတည်းလိုက်ဒီတိုင်းပဲရံဘလောက်ဖြစ်ဖြစ်ဆိုတော့ဘာပဲပြောင်းလိုက်တာလဲဆိုတော့သူအချစ်ကိုရင့်ကြက်လိုက်တာရင့်ကြက်ငါမိမပြောဖို့တာဒီကခုနကြောင်လေးပြောဖို့တာဒီကတော့သူစားခြင်းနေရာမှာစားတော့ဆိုတာမျိုးလှုပ်လိုက်တော့မှာပဲ relationship တွေအရမ်းရောသွားပြင်အဆင်ပြေကြအဲ့လိုမဟုတ်လို့ရှိရင်ကြတော့ပြောင်းလဲဖို့တွေအရန်စူးစမ်းကြတဲ့အခါမှာချက်လဲချက်တယ်ဟိုဘက်ကလည်းလက်မခံနိုင်တဲ့အခါကျတော့ပြဿနာတက်တယ်ခုဒီထဲမှာဆိုလဲယူမော်နဲ့တနေအင်းနေကခုနကတဘာဝချင်းလုံးဝမတူဘူး life goals မတူဘူးခုနပြောတဲ့အမျိုးသားမျိုးသမီးနဲ့ပတ်သက်တဲ့သူတို့ရဲ့ခံယူချက်တွေမတူကြဘူးရေးစားစကားပြောတာလေးကအစာအမြင်ကမတူကြဘူးတို့ကြတဲ့ဟာကပေါင်းဆက်လိုက်ပြီဆိုတဲ့အခါမှာပြောင်းလဲဖို့မျှော်လင့်ကြတယ်ယူဘော်ကလည်းတနေအင်ပြောင်းလဲဖို့ခုနကကျွန်တော်ကခုနမေးတဲ့မေးခွန်းဟိုအမျိုးသမီးဒီကမလိုက်လာလို့ကိုယ့်ရေးမှန်းချက်ကိုဆွန့်လွှတ်ပြီးဒီမှာဂျပန်စာပြင်သစ်စာတင်မလားဆိုကျွန်တော်ဆိုလည်းတင်မှာမဟုတ်ကျွန်တော် life course ကပို့ပြီးတော့မှရေးကြည့်ရပြီးတော့တနေအင်ကမလားဆိုတော့ဘယ်သူမှမမအောင်သူတို့မတူညီပဲနဲ့အတန်းပေါင်းဆက်ထားတာရေးရမှားတယ်ပြီးတော့ကိုယ့်အတိုင်းပြောင်းလဲဖို့စူးစမ်းကြတာရေးရတာမှားတယ်ဒါကြောင့်ဟိုအချက်နဲ့ပြောင်းလဲမယ်ဆိုတာတကယ်တော့သိမရှိဘူးဟိုလူတွေကကိုယ့်ကိုပြောင်းချင်လို့ပြောင်းကြတာကြီးပဲအဲ့တော့ပြောင်းလဲဖို့ကိုယ်နဲ့တူလာကြိုးစားမဲ့အစားသူရှိတရားကိုလက်ခံတာကကျွန်တော်ခုနပြောရင်ကျက်တဲ့အချက်ပေါ့ဒါဆိုအချက်ကြီးပဲတတ်တတ်ကလေးဖြစ်နေမယ်မဟုတ်လို့ရှိရင်တော့ချက်လဲချက်တယ်စွန့်လဲမစွန့်ပြနိုင်ဘူးမစွန့်လွတ်နိုင်ဘူးအဲ့သူအကျင့်နေလဲမကြိုက်ဘူးဘာလို့မပြောင်းလဲရတာလဲဆိုတော့ relationship ကြီးကဘလို့မှ healthy မဖြစ်ဘူးပေါ့ဒီလိုလေးခံယူရတယ်ဟုတ်ပြီဗျာတော့တော့ကျွန်တော်ပြောသွားပါအင်းကအင်းကကြောင်သီးသွားရတာကြောင်သွားပြီးတော့တင်းရတယ်မှာဒီလိုတော့စွန့်တဲ့ခင်းနဲ့မဲစားရတယ်ဒီလိုနေဟုတ်ပြီเนาะတော့ဒီစကားရဲ့နာမည်ကဒါမိမတယောက်ရဲ့ဖွင့်ဟဝင်ခံချက်ပေါ့เนาะအဲ့တော့ကျွန်တော်ခုပြောချင်တာကဒါကတော့အဓိကဆရာမဂျူးကလည်းဒီထဲမှာဟိုပေါ့เนาะဂျူးမော်အာတနည်းပေါ့เนาะတနည်းရဲ့အဓိကသူ့ရဲ့ခံစားချက်တွေသူဆရာမလည်းအဓိကဒီဝတ္ထုမှာတဲမှာကသူထုတ်ပြသွားပေါ့အဲ့တော့အာဒီမှာလည်းဂျူးမော်ဘက်ကလည်းသူခံစားချက်တွေထုတ်ပြမဲ့ဟိုသူစိတ်လည်းသူခံစားချက်တွေရောရှိမှာပေါ့เนาะအဲ့တော့အဲ့တကယ်လို့ဒါဒီစကားကိုယောက်ျားတယောက်ရဲ့ဖွင့်ဟဝင်ခံချက်ဆိုပြီးတော့ဂျူးမော်ဘက်ကအဲ့လိုမျိုးသူ့ရဲ့ဖွင့်ဟဝင်ခံချက်သူ့ဘက်ကနေပြီးတော့အဲ့လိုဟိုပြောပြရမယ့် site ဘက်ကဆိုလို့ရှိရင်ရောသူဘာတွေအဓိကသူရှင်ဖွင့်လာနိုင်မယ်လို့ထင်တယ်အဲ့ဒါလေးလည်းနည်းနည်းတော့ဆွေးနွေးပြပါအောင်ယောက်ျားတယောက်ရဲ့ဖွင့်ဟဝင်ခံချက်ပေါ့နော်အဲ့တော့ဆရာပါဟုတ်ဆိုတော့ဒါကတော့ခုနပြောသလိုပဲယူမော်ဘာလို့ကျွန်တော်အပြစ်မမြင်လာလဲဆိုတဲ့အခါကျတော့ဒီတတ်မှတ်ချက်ကိုသူကဆွဲကင်ထားတယ်ဒီယောက်ျားဆိုတာဘလို့ဆိုတဲ့ဟာကိုဆွဲကင်ထားတယ်ဖိုဝါဒီလို့တော့မပြောချင်ပါဘူးဒါပေမဲ့သူ့မှာဒီလိုအယူဆကရှိအယူဆရှိလိုက်အောင်ဒီတိုင်းအဝင်ခွင့်ကြမဖြစ်တဲ့အခါကျတော့သူ့မှာပြဿနာအများကြီးတက်တယ်ခုနကဟိုလက်ထပ်တဲ့ကိစ္စဆိုရင် तू ကဟိုအပျော်ချမ်းခြင်းလို့မယူသေးပဲနှစ်နှစ်ဆိုင်တာမဟုတ် तू ready ဖြစ်ချင်တယ်ဘာလို့ဆိုတော့ခုနကပြောသလိုယူပြီးသွားလို့ရှိရင်ဒီ main ကလေးကိုငါတာဝန်ယူရမှာဒီလိုအတွေးရှိတယ်။နောက်ပြီးတော့ဒီဝင်ငွေပိုင်းမှာဆိုလည်းဒီလိုပဲ main ခုနကကျွန်တော်လည်းပြောပြီးသား main ကလေးတယောက်ကယောက်ျားပေါ်မှာမိခိုနေရလို့သူလည်းဘာမှမဖြစ်ဘူးသူစိတ်ထဲမှာလည်းခုနက feeling ကဘာမှမဖြစ်နေတယ်လို့ပတ်ဝန်းကျင်လည်းဘာမှမပြောဘူး။ဒါပေမဲ့အမျိုးသားကျတော့ဝိုင်းပြီးတော့မှပြောတယ်ဆိုတဲ့အပိုင်းလေးတွေရှိတယ်။ရှိရမှာမမကခုနပြောသလိုဟိုစိတ်တူလာတဲ့အခါမှာပြောမိလိုက်တယ်ဒီထဲမှာဆိုလည်းဟိုယူမော်ကိုပြောမိတာရှိတယ်။မောင်မမရှာနိုင်တာဟို insight ကိုစသဖြင့်နော်။နောက်ပြီးဟိုဆေးကမ်းမှာဆိုလည်းဟိုဆရာဝန်တွေကဒါတစ်ခါလေးလည်းပြောချင်ပါတယ်။ဟိုစိတ်တွေကတိုးတဲ့အခါကျအပေါက်ကနည်းနည်းဆိုးသွားတယ်ခါကြတော့ဟိုမတိဒါလေးတော့မချုပ်နိုင်ဘူးလားအစားသဖြင့်ပြောပြလိုက်တဲ့ခါကြတော့ဟိုကဒီစိတ်တွေစိုးရော်လေဟိုခံစားရတာပေါ့နော်ဆိုတော့အဲ့လိုမျိုးလေးကျွန်တော်ရှိရှိတော့အမျိုးသားတယောက်ရဲ့ဖွင့်ရဖွင့်ခံချက်လို့ပြောရရင်တော့ခုနပြောတဲ့တတ်မှတ်ချက်တွေကကျွန်တော်တို့လည်းခံရတယ်ဟိုမှာ gender လို့ပြောလိုက်ရင်တော်တော်များများအမျိုးသမီးအကြောင်းကိစ္စလို့ထင်တယ်ယောက်ျားတွေခံရတာလည်းကျွန်တော်တို့အများကြီးပဲခုနကဝင်ွယ်ကိစ္စတွေရှိတယ်ဒီသမီးစားတော်တော်နဲ့လက်မထပ်လို့ရှင်ပြောခံရတာရှိတယ်နောက် sex case ဆိုရင်အများစု main ကလေးကယောက်ျားလေးကပဲစားတယ်လို့ထင်တယ်ဒါပေမဲ့ main ကလေးဘက်ကစားတယ်လည်းအများကြီးပဲဒါအတွေ့အကြုံရပြောတာပါအတွေ့အကြုံဆိုတော့တခြားမထင်ပါနဲ့လုပ်ငန်းအတွေ့အကြုံနော်ဆိုတော့အဲ့မှာအများကြီးပဲဒါပေမဲ့ဘာဖြစ်လဲဆိုရင်ယောက်မိန်ကလေးတယောက်ကိုယောက်ျားလေးတယောက်ယောက်ျားလေးတယောက်ကမိန်ကလေးတယောက်တောင်းဆိုလိုက်တယ်မိန်ကလေးကညင်းလိုက်တယ်ဆိုလို့ရှိရင်ငါ့ကိုတမိုးမထားဘူးဘာညာနဲ့ညင်းလိုက်ရတယ်မိန်ကလေးတယောက်ကစပြောလိုက်တဲ့ခါယောက်ျားလေးကညင်းလို့မရညင်းလို့မရတော့ညင်းလို့မရဆိုခုနကညင်းဖို့အတွက်သူတို့စိတ်ထဲမှာစိတ်မပြေဘူးမပြေတော့ထားပါတော့အဲ့ကိစ္စမတော်တဆဖြစ်သွားပြီဆိုလို့ရှိရင်ယောက်ျားလေးဘက်ကိုပဲမျောသွားမယ်လို့ညှိုးထိုးကြညားတယ်နောက်တစ်ခါသမီးစားနှစ်ယောက်လမ်းလျှောက်လာမယ်ဥပမာကျွန်တော်နဲ့ကျွန်တော်ကောင်မလေးနဲ့နော်လမ်းလျှောက်လာမယ်အဲ့မှာရက်ွက်ထဲမှာလူစိုး၃ယောက်ကကောင်မလေးကိုရေးတက်တက်ပြောမယ်ပြောလို့ရှိရင်ကောင်မလေးကစိတ်တွေဆိုးမယ်ပောက်ကွဲမယ်အဲ့မှာကျွန်တော်ကနေမှထိမ့်မယ်အာခြေရဲ့စိတ်မဆိုးနဲ့ဒီကောင်လေးကဖတ်ဖြေရမယ့်ကောင်လေးမဟုတ်ဘာညာနဲ့ကျွန်တော်ကော်ဖီဆိုင်နဲ့ခေါ်သွားမယ်ခေါ်သွားလို့ရှိရင်ဆိုင်နဲ့ရောက်တဲ့အခါကျွန်တော်ကောင်မလေးကျွန်တော်မပြောမထင်လဲပေါ့နော်ကိုအရန် EQ အရန်မြင်လို့ဒီမှာဘေးမတည်ရမခကော်ဖီဆိုင်နဲ့ရောက်လာကျေးဇူးတင်လိုက်တာလို့ပြောမထင်လားဟုတ်ဘူးနင်ယောက်ျားကြီးဖြစ်ပြီးတော့ကိုရည်စားဖို့တော့မကောက်ွယ်ပေးနိုင်ဘူးဆိုတော့နော်ကောက်ွယ်ပေးပြီးအနိုင်ထိုးအောင်ဒီ၃ယောက်ကနော်ကိုလူကျော်တို့ဖွဲ့မဟုတ်ဘူးဘောကဆိုရယ်မေးဝဲစီစဉ်ထားတာမဟုတ်တကယ်ကိုင်းပါဆိုတော့သိဖို့ရတယ်ဒါပေမဲ့ကျွန်တော်တို့ဘာမှမရဘူးယောက်ျားဆိုအကုန်လုတ်တက်ရမယ်ဆိုရယ်ဟာမျိုးကြီးနေသွားတဲ့ခါကျကျွန်တော်တို့မှလည်းခံစားရအများကြီးပဲအဲ့တော့ယောက်ျားတယောက်ဖွင့်ရဝန်ခံချက်ဆိုတော့ကျွန်တော်အဲ့ဒါကြီးစီပြီးတော့ရိုက်ပြချင်တယ်ကျွန်တော်ဒီမှာရေးထားတဲ့ဇလန်းလေးခုနပြောသောအစ်ဟိုလေအကွက်တွေအကွက်တွေအကွက်တွေမှာဒါကျွန်တော်အများကြီးမှာကျွန်တော်တို့အိမ်မှာဆိုရင်
ကားဆိုကျွန်တော်ဟုတ်ဒီပတ်ဒီသိမ့်မပြင်တယ်မပြင်လဲလို့ရှင်ယောက်ျားကြီးဖြစ်ပြီးကားမပြင်တယ်ဘူးလားအဲ့လိုမျိုးပေါ့နော်ယောက်ျားဆိုအကုန်လုတ်တက်ရမယ်ဆိုတဲ့ဟာမျိုးကြီးတွေလေကျွန်တော်တို့မှာခန်းရတယ်အများကြီးဆိုတော့ဖွင့်ရဝကန်ချက်ဆိုတော့အဲ့ဒါကြီးကျွန်တော်တန်းစီပြီးတော့လေသူကအခန်းစမ်းနေရောရရမယ်ထင်တယ်ယူမော်နေရာရရမယ်ဆိုစမ်းနေရဖြစ်သွားဟုတ်ကဲ့ဟုတ်ပြီအဲ့တော့ဒါလေးထပ်ဦးနေ့လောက်ပြောအောင်ယောက်ျားတယောက်ရဲ့ဖွင့်ရဝကန်ချက်ဆိုဘယ်လိုဖြစ်လာလဲယောက်ျားတယောက်ရဲ့ဖွင့်ရဝကန်ချက်ဆိုရင်တော့ဟိုခုနဆရာပြောသားသလိုပါပဲကျွန်တော်တို့ဒီခုနကပေါ့နော်နောက်ဆုံးပိုင်းမှာ sex case ဆာဖြစ်လာပြီဆိုရောက်ကြလေးဘက်ကဆာစားနေငေါ့နှစ်မချင်းကိုချင်းမဆောက်ဘူးလားဘာဖြစ်တယ်ညာဖြစ်တယ်သူပြောမှာပဲပြောမှာပဲသူ့ဘက်ကဆာလာတဲ့ခါကျတော့ကိုကဘာပြောလို့ပြောမှာလဲမသိဘူးနေငေါ့သားသမီးချင်းကိုချင်းမဆောက်ဘူးလားဆိုတော့ကိုကပြောလို့လည်းမရဘူးလေကိုကလည်းပြောလို့မရဘူးလေအဲ့တော့ခါကျတော့ကျွန်တော်ကအဲ့မှာကျွန်တော်တို့ယောက်ျားတယောက်ရဲ့ဖွင့်ရဝန်ခံချက်ဆိုတော့ကျွန်တော်တို့မှလည်းကျွန်တော်နဲ့တာမန်လူသားတယောက်ဟိုကျွန်တော်တို့မှလည်းဖြစ်ချင်တဲ့ရည်ရွယ်ချက်ရှိတယ်အဲကျွန်တော်ကလည်းဖြစ်ကျင်တဲ့ရည်ရွယ်ချက်ရှိတယ်။ဟိုဥမာဆိုကြပါဆိုကျွန်တော်အကိုအလက်နဲ့ကျွန်တော်နဲ့ဆိုရင်ပြဿနာအများဖြစ်တယ်။အကိုအလက်ကကျွန်တော်စစ်ဗိုလ်တားဖြစ်စီခြင်းတယ်။ဘာလို့ဆိုကျွန်တော်ဟိုတန်တန်မာမာရဲရဲရင်ဟိုပြောရဲဆိုရဲလှုပ်ရဲကန်ရဲဟိုနည်းနည်းမာတယ်ပေါ့ဆိုတော့အမင်းစစ်တဲ့ဝင်မလားစစ်ဗိုလ်လောက်ပါလားဘုံတင်တဲ့ဝင်လျှောက်ပါလားကျွန်တော်ကျတော့အဲ့လိုမကြိုက်ဘူး။ကျွန်တော်ခန္ဓာကိုယ်ကဟိုကျွန်တော်ရဲ့ဒီရုပ်ပိုင်းဆိုင်ရာကကျွန်တော်အကြမ်းတမ်းတယ်လို့ထင်ရပေမဲ့ကျွန်တော်ရဲ့အထဲကနုနုနုလေးပေါ့နော်ဆရာကျွန်တော်တက္ကသိုလ်ဆရာတက္ကသိုလ်ဆရာတိတ်ဖြစ်ခြင်းတယ်ပြပြလေးတွေစာလေးရေခလေးတွေကိုစာသင်ခလေးတွေကိုပြုစုပြုထောင်အဲဒါမျိုးတွေပြလဲကျွန်တော်လူချင်းတယ်ပေါ့ခုနတနေ့အိမ်နဲ့ယူမော်နေရာမှာဆိုလဲဒီလိုပဲယူမော်ကတမိုင်းပညာရှင်သူကနောက်ဆုံးဂျပန်သွားမယ်သူသူတင်နာတွေလုပ်ပြီးရောဟိုမှာပဲသူဆက်ပြီးတော့နေမယ်ဆိုတာသူ့ရဲ့နောက်ဆုံး life goal ဒီဘက်ကဟိုတနေ့အိမ်ကလည်းပဲသူ့ရဲ့ life ကိုကသူဒီဆရာဝန်တယောက်ဖြစ်ရမယ်မြန်မာနိုင်ငံကိုအကျိုးပြုတယ်ဆရာဝန်တယောက်ဖြစ်ရမယ်ဆိုရဲသူ့ရဲ့ရည်ရွယ်ချက်နောက်ဆုံးရည်ရွယ်ချက်အဲ့တော့သူတို့ညောင်ကဆရာပြောခဲ့သလိုပဲဆော့ဆော့တွေကမပေါင်းဆက်ခင်ပြီးသွားပြီဒါပေမဲ့သူတို့ကဘာဆွေးငင်သွားလဲဆိုတော့သူတို့ကအချစ်တစ်ခုနဲ့မယူရဆန်လိုက်တာပေါ့အဲ့ဒီအချစ်ကနေပြီးတော့အမုန်းနေဖြစ်လာတာပဲကျွန်တော်ကဆိုယောက်ျားတယောက်ရဲ့ဖွင့်ရဝင်ကကြအတိုင်းရေးမယ်ဆိုရင်ယောက်ျားလေးတွေလည်းသနာစေချင်ပါတယ်ကျွန်တော်တို့ယောက်ျားလေးတွေမှာအားနည်းချက်တွေအများကြီးရှိပါတယ်ကျွန်တော်တို့ကအပြင်ပိုင်းပံပါတယ်လို့ထင်ရပေမဲ့အတွင်းထဲမှာကျွန်တော်တို့မှာခံစားချက်တွေရှိပါတယ်ဒါပေမဲ့ကျွန်တော်တို့ကဟာငါဓာကြီးများတလိုက်လို့ရှင်ငါ့ကိုမိမစိတ်လိုများပြောမလားမိမဆန်တယ်လို့များပြောမလားဆိုရင်ကျွန်တော်တို့မှာစိတ်အငုံစိတ်တွေရှိပါတယ်အမှပြောသလိုအငုံစိတ်တွေရှိတယ်အဲ့ဒါကြောင့်ကျွန်တော်ဆိုငိုချင်တယ်ဟုတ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 ်တယ်ကျွန်တော်ဒီလေးဆိုလည်းကိုပန်းရောင်ဝက်လာဟုတ်တယ်ဟုတ်တယ်ဆိုရင်ဟာကျွန်တော်ကြိုက်ဖြစ်ပြီအင်းဒီပန်းရောင်ကျရတာဟုတ်တယ်အိမ်မှာလည်းကျွန်တော်လာပြီးစလိုက်တယ်ဆက်လာတော့လေနေရမယ်တိလိုက်ရှင်တော့ဝင်မှာလာပြီးဆုံးရတယ်ယောက်ျားဖြစ်လဲပန်းရောင်မိုးရဘူးလားရှိပါတယ်ဒါကြောင့်ကျွန်တော်ရယောက်ျားတယောက်ရဲ့ဖွင့်ရဝန်ခံချက်လို့တားစီပြီးကျွန်တော်ရင်းရမယ်ဆိုရင်ယောက်ျားတယောက်ရဲ့မြို့သိမ့်မှုယောက်ျားတယောက်ရဲ့မာနယောက်ျားတယောက်ရဲ့နောက်ဆုံး life ပေါ့ခုနကလက်ထပ်တဲ့ကိစ္စမှာဆိုလို့ရှိရင်လဲတနေ့ကလက်ထပ်ရအောင်လို့ပြောတဲ့အချိန်မှာကျွန်တော်ရဆိုလို့ရှိရင်ပေါ့နော်ကျွန်တော်ရယူမော်နေရမှာဆိုလို့ရှိရင်လဲအဲ့လိုပဲပြောလုံးမိပါပဲဘာလို့ဆိုတော့အေးလက်ထပ်ရအောင်လေးဆိုပြီးတော့ကိုကောင်မလေးကိုဒီစင်းစင်းရဲ့ပွားမျိုးကျွန်တော်တို့မဆွဲခေါ်နိုင်ဘူးထားကျင်တာဘောတိုင်နေတာနဲ့သူသွားကျင်နေဟာလာဟိုမျက်နှာရွှေသွင်းကျင်နေဆိုသွားစပင်လှုပ်ကျင်နေသွားသွားလှုပ်ကျင်နေလောက်နေစေဟုတ်ဒီမဟုတ်ဈေးသားပါပါတကယ်အဲ့လိုမျိုးလုံးမေးစေချင်တာဘောဒါနဲ့ကို့မှာတက်မှမတက်နိုင်တာဟာလာသူဘယ်သူမှမကိုကိုသွားပြီးတော့မှငပိအင်းနဲ့ထမင်းမစားရမယ်ဆိုတာမျိုးမပြည့်စေချင်ဘူးလေကို့ချစ်သူကိုကောင်းကောင်းထားစေချင်တာဘောအဲ့ဒီခါမှာသူ့အတွက် ready မဖြစ်သေးတဲ့ခါမှာသူနောက်ဆုံးလက်ထပ်ဖို့နောက်ဆုံးမိတယ်ဘောတော့ကျွန်တော်အဆွေလည်းအဲ့လိုမျိုးဖြစ်မှာပဲပေါ့အဲ့ဒီအကြောင်းကိုကျွန်တော်တို့ကပြန်ပြီးတော့အချိန်ချက်ပြီးယောက်ျားလေးဘက်ကနေပြောရိုက်ပြန်ရင်တော့တိတ်ကောင်းမှာပဲလို့ကျွန်တော်ယူဆမိပါတယ်ဟုတ်ကဲ့ပြီအဲ့တော့ကဲတော့ဒါတော့ယောက်ျားလေးမျိုးရဲ့ဒါသူရဲ့စိတ်တွင်းခံစားချက်တွေနဲ့ဖွင့်ရဝန်ခံချက်တွေပေါ့နော်အဲ့တော့ဒီက main thing မျိုးကိုလည်းမေးချင်တာဒီဇကားတော့အဓိကဆရာမဂျူဟာခုနပြောလိုပဲဒီတနည်းအိမ်ရဲ့ site ကိုတော့ तू ကအဓိက तू ကဟိုမိမောင်းထိုးပြီးတော့ तू ပြသွားပါပေါ့နော်အဲ့တော့တကယ်လို့ဒါဒီယူမော်နေရာဘက်ကဒီယောက်ျားတယောက်ဘက်ကသူရဲ့ shoot down ဘက်ကဆိုလို့ရှိရင်ရောဒါညီမလေးနဲ့အမလိုမျိုးအဲ့ဖွင့်ရဝင်ငင်ချက်ဖြစ်လာနိုင်မယ်လို့ထင်တယ်သူ့ရဲ့ site ဘက်ကနည်းနည်းတော့ပြောပြပေးပါဟုတ်ကဲ့ဆောက်အာကျမကလေယူမော်နေရာနေပေါ့နော်ကိုကငိုလဲဒီဝိထုဖတ်ခရဲရလဲဟိုတနေဘက်မှာရေယူမော်ဘက်မှာရေလို့မရှိဘူးကျမနှစ်ယောက်စလုံးကိုနားလေလို့ရတယ်နည်းနည်းလေးပို့တာပဲရှိမှာပေါ့နော်မိမချင်းနည်းနည်းဟိုပို့ခံစားလို့ရတာပဲရှိမှာဆိုတော့ဒီရုပ်ရှင်ကြည့်တဲ့အခါကျတော့လေနှစ်ယောက်စလုံးကိုမြင်ရတယ်နှစ်ယောက်စလုံးကိုပဲဟိုခံစားပေးလို့ရတယ်ဆိုတော့ယူမော်နေရာမှာဆိုလို့ရှိရင်အဓိကတော့သူ့မှာပြဿနာလေဒီဟိုတင်ငယ်စိတ်လို့ထင်တယ်ဟိုတင်ငယ်စိတ်ဆိုတာဒီမိမကိုသူမနာလိုတာလည်းမဟုတ်ဘူးဟိုဒီမျိုးသမီးကသူ့ထဲပို့ပြီးတော့မှဒီဟိုအဓိကတော့ဆရာဝန်ဖြစ်နေတယ်ပေါ့နော်ဆရာဟိုဆရာဝန်ဖြစ်နေတယ်သူ့ထဲဝင်ငွေလည်းများတယ်သူကဟိုမိခိုတယ်ပဲထားပါတော့တချို့တင်နန်းတက်ဖို့အတွက်သူမိခိုရတဲ့အချိန်ရှိတဲ့ခါကျတော့အဲ့ဒါမျိုးတွေဟမှုမှာ तू ကဟိုမနာလို့နေရလည်းမဟုတ်မလို့နေရလည်းမဟုတ် तू ကနေပြီးဒီမျိုးသမီးကိုဟို
ဥဆောင်ချင်တာအိမ်အောင်ရေးမှဖြစ်ဖြစ်ပေါ့နော်။ဥပမာသူသားလေးပေါ့။သူသားလေးရှိခဲ့တယ်ဆိုလို့ရှိရင်သူဟာဘလို့အဖေဖြစ်ချင်တာလဲ။ဟိုဒီကလေးဟာမိဘတွေအကြောင်းကိုဂုဏ်ယူပြီးတော့အများရှိမှပြောစေချင်တယ်။နောက်တစ်ခုကဒီအဖေဥဆောင်တဲ့အိမ်အောင်ရေးနဲ့အမေဥဆောင်တဲ့အိမ်အောင်ရေးမှာတော်ရာချင်းတူနေအောင်ဘယ်ကလေးကပိုထက်မြက်မလဲဆိုတာမျိုးသူ့ရဲ့အတွေ့အကြုံအဲ့လိုရှိတဲ့ခါကျတော့လေအဓိကရှိနေတာသူ့ဖြစ်ကိုသူတိတ်ပြီးတော့မှမကျေနပ်သေးဘူးပေါ့နော်။သူတိဆောက်ထားတဲ့အချင်းတွေကိုမကျေနပ်သေးဘူး။တက်ဟိုရုံမော်နေရကျွန်မအဲ့လိုခစားလို့ရတယ်သူ့နေရာကနေသာဟိုဥမာဝှထုပဲဖြစ်ဖြစ်ပေါ့နော်ရုပ်ရှင်ပဲဖြစ်ဖြစ်ဆိုလို့ရှင်တော့ဟိုနည်းနည်းလေးတော့ပြောင်းမယ်လို့ထင်တယ်ပေါ့အဓိကတော့သူပထမဆုံးမှာဆိုလို့ရှင်လဲတော်တော်တန်ဒီအမျိုးသားတစ်ယောက်ကပေါ့နော်ကိုချစ်သူလဲရှိနေတာကိုဟိုဘယ်လိုပြောမလဲလိန်ခဲ့တယ်ပဲထားပါတော့အဲ့လိုအမျိုးသမီးတစ်ယောက်ကိုတော်တော်ချင့်တောင်မှပဲဆက်ပြီးတော့လက်တွဲဖို့ဆိုတာမလွယ်ဘူးလို့ထင်တယ်ဆိုတော့ဒီအမျိုးသမီးကိုသူဆက်ပြီးတော့မှလက်တွဲတယ်ဆိုတာသူ့ရဲ့အချစ်ပေါ့နော်ပြတော်တော်လေးကိုချစ်တယ်အဲ့အချစ်ကိုလည်းမြင်ရတယ်နောက်ပြကြတဲ့ခါကျတော့ဒီအမျိုးသမီးနဲ့အမေနဲ့ကြာအမေကိုလည်းသူကဟိုအမေရဲ့အမေကိုလည်းစိတ်ချမ်းသာအောင်ထားချင်တယ်အဲ့လိုမျိုးတန်မိုးထားတဲ့ကြားထဲမှာသူလွန်ဆွဲနေတဲ့ဟာလေးလည်းမြင်ရတယ်နောက်ပြကြတော့မလိုစိတ်မဟုတ်ဘူးမနာလိုစိတ်မဟုတ်ဘူးသူ့ကိုသူမကျေနပ်ပဲနဲ့ထပ်ပြီးတော့ဒီထက်မြင်အောင်ပြဆောက်ချင်တဲ့ဟာရဲ့နောက်ပြကြတော့แม่กูว่ายีเว่เจ็บปอนเนาะจม้าမြင်น่ะလေလူတယောက်ဟာ तू ตွားฉันเนี่ยยีเว่เจ็บကိုဘာကြောင့်မှတော့ပြောင်းလဲစရာမလိုဘူးလို့မြင်တယ်အဲ့ဒါဥမာဒီမျိုးသမီးကို तू ချစ်တယ်ဒါပေမဲ့သူ့ရဲ့จม้าပဲ तू နေရဆိုတာကိုจม้าအတက်ကြီးရလို့မမြင်ဘူးဘာလို့လဲဆိုလူဆိုတာရီမန်းချက်ရှိတယ်ပန်းနိုင်ရှိတယ် तू လိုချင်တဲ့နေရာကိုရအောင်သွားมาပဲဘသူချောင်းမှတော့ဒီလူကိုချစ်တယ်လိုက်ပြောင်းလဲပေးမယ်ဆိုတာတကယ်တော့အရန်ဇလန်ဆန်တယ်ပေါ့เนาะဆိုတော့ तू အတက်ကြီးတာမဟုတ်ဘူးဒါဒီချက်မုန်းတဲ့သူမှန်တယ်လို့ကျွန်မမြင်တယ်။ဒါယူမော်ဘက်ကိုအမျိုးသမီးတယောက်ကပြန်ပြီးတော့မြင်တာမြင်တဲ့ဟာပေါ့နော်။ယူမော်ရဲ့ဖွေဟောင်းခံချက်ပေါ့အဲ့ဒါမျိုးဆိုလို့ရှိရင်ဟုတ်ကဲ့ရနော်။ဟုတ်ပြီရောဒီမှာလေးဂျန်ညိုသိန်းရောတကယ်လို့ယောက်ျားတယောက်ရဲ့ဖွေဟောင်းခံချက်သာဖြစ်လာမယ်ဆိုယူမော်ဘက်ကနေလို့ဘာတွေပြောကျင်လဲဘလို့ဖြစ်လာနိုင်မလို့ထင်တယ်။ဟိုခရစ်စတိုဘာဂလိုင်းဟီးရိုးဂျန်ညိုတိုင်းပြောရရင်တော့အခုရဲ့ဒါဇလန်တိုင်းမှာဇက်ကောင်နေအကုန်လုံးကဒါသူ့ရဲ့သူချိုင်းနေသူရှင်လူတိုင်းဇက်ကောင်တိုင်းဟီးရိုးပဲဟုတ်ဇက်ကောင်တိုင်းဟီးရိုးပဲဇက်ကောင်တိုင်းကအဓိကဆက်ဆောင်ဖြစ်နေရဲ့အတွက်ကြောင့်ယူမော်နေရာရိုက်မယ်ဆိုတော့ဒါယူမော်ရဲ့ကာရက်တာဒီပလိုကပို့သွားမယ်လို့ထင်တယ်ဒီဝတ်ထုထဲမှာကျတော့ယူမော်ရဲ့ကာရက်တာဒီပလိုကကောင်းကောင်းသွားတယ်သူ anthropologist ဖြစ်တာရဲ့သူဘလိုခံယူတာမျိုးရဲ့ပြီးတော့သူရဲ့ life goal တွေအကြောင်းရဲ့ပြီးတော့သူဒီလိုမျိုးဖြစ်ပြီးတော့ဘူရီယာဖိုဝါရီလို့ထင်မှာဒါပေမဲ့ယူမော်ရဲ့ character develop ကိုဝတ္ထုထဲမှာလောကောင်းပြထားရင်သူ့ကိုလောကဖိုဝါရီလို့မြင်တော့မဟုတ်ဘူးဒါပေမဲ့ဒီရုပ်ရှင်စကားတွေမှာကြာတော့ဒီအချိန်တိုင်းတာရတော့၎င်းပေါ့ဒါဘလို့ဖြစ်သွားလဲဆိုတော့ဒီယူမော်ရဲ့ character develop ကအားနည်းသွားအနည်းလေးယူမော်ရဲ့ character develop ကအားနည်းသွားတဲ့အချိန်မှာဒီတနေ့ဘက်ကိုပရိသတ်ကပို့ပြီးတော့ခံစားရမယ်ပေါ့ပရိသတ်ကအဲ့တော့ယူမော်ကိုမုံအောင်မုံလာလိမ့်မယ်ဒီဝတ္ထုမှာပဲရုပ်ရှင်ကြည့်ရပရိသတ်ကယူမော်ကိုမုံမှာပဲဘာလို့လဲဆိုတော့ဒီပညာရှင်တယောက်ဒီသူရင်နာပညာရှင်တယောက်မှာဆရာဝန်ထပ်ပို့တဲ့မာနာရှိနေတယ်ဂုံသိက္ခာရှိနေဆိုတာကိုဒါရုပ်ရှင်ထဲမှာကြတော့မပြထားဘူးပေါ့အဲ့ဒီတခုတော့ရှိတယ်ပေါ့ဒီယောက်ျားတယောက်ဖွင့်ရဝန်ခံချက်နေနေရိုက်မယ်ဆိုရင်တော့ယူမော်ကဘလော့တောင်သူပညာကိုတန်ဖိုးထားတယ်သူ anthropologist အလုပ်ပေါ့ဘလော့တောင်တန်ဖိုးထားတယ်ပြီးတော့ကိုအောင်ငွေရပဲကူညီပေးနိုင်တဲ့ကိစ္စတွေမှာသူကတနင်းအိမ်ကိုဒီကြောက်စာရင်းနဲ့ပတ်သက်လို့သူဘလော့ထိကူညီပေးနိုင်တယ်ဆိုတာပို့ပြီးတော့ပါလာလိမ့်မယ်ဒီယူမော်ကပညာတတ်ယောက်ျားတနည်းအိမ်ကိုတကယ်ကိုဆရာမမဟုတ်ပေမဲ့ကုညီပေးတဲ့ယောက်ျားပတ်ဝန်းကျင်ကမသိပေမဲ့နှစ်ကိုချားကုညီပေးတဲ့ယောက်ျားဆိုတာသိလာလိမ့်မယ်အဲ့တော့ပြီးတော့ဒီယူမော်ဆိုတဲ့နေရာကနေသူကလိန်နေပေါ့သူချစ်သူကဘုထုထဲမှာတကယ်ကိုလိန်ခဲ့တာလိန်ပြီးတော့မှဒါယူမော်နဲ့တန်ရုံးစင်နေဖြစ်ကြတာပေါ့တန်ရုံးစင်ဖြစ်ကြပြီးတော့မှချင်းခွန့်ပန်ခံပြီးတော့မှသူကသိတာပေါ့အဲ့ကြတော့မှဒီကိုအောင်ရှိနေပါလေဆိုတော့သိတာဘုထုထဲမှာဒါသူဟောပြောပွဲတဲ့ကတခါလေဆိုင်စီကြောခံရှိမိသားကိုအောင်ရှိမိသားဆိုတော့ခါပြထားတယ်ဒါပေမဲ့ဝတ္ထုတွေမှာကျတော့မရှိဘူးအဲ့လိုမျိုးဆိုတော့ဒီယူမော်နေရအလိန်ခံရတဲ့ယောက်ျားတစ်ယောက်ရဲ့ခံစားချက်ကိုပြမယ်လို့ထင်တယ်ပြီးတော့ယူမော်ကတကယ်ရှုံးသွားတာရှုံးသွားတာဆိုတာသူ့နိုင်ငံသားရောက်တဲ့အထိသူပြန်ခေါ်တယ်စာပို့တယ်အီးမေးလ်ပို့တယ်သူပြန်ခေါ်တယ်ရအောင်လာခဲ့ပါလို့ခေါ်သူနောက်ဆုံးအချိန်ထိသူလျှော့တယ်ဇလန်ကမပြီးသေးပါဘူးတကယ်တော့ယူမော်ရဲ့အချိန်တွေကဘယ်လိုလဲဆိုတော့သူကတကယ်သစ္စာရှိတယ်တနည်းအချိန်မရွေးလိုက်သွားလိုက်ဘယ်ချိန်လိုက်သွားလိုက်သွားသူလက်ခံမှာယူမော်ကသူပြောထားပြီးသားမင်းနဲ့ကိုယ်နဲ့ဘယ်လောက်ခွဲရမလဲဆိုရင်10နှစ်လောက်ဖြစ်မယ်15နှစ်လောက်ဖြစ်မယ်ဒါပေမဲ့ကိုဒီနိုင်ငံကိုပြန်လာရင်မင်းနဲ့ကိုယ်နဲ့ပြန်ဆုံမှာပဲဆိုတဲ့အချိန်တွေမျိုးပေါ့အဲ့တော့ယူမော်ကနောက်ဆုံးအချိန်ကြီးရှော့ခဲ့တာမှဒီတနည်းကလိုက်မသွားခဲ့ဘူးပေါ့တကယ်တနည်းကသူကတိပေးခဲ့ပြီးပါပြီဒီဝတ်ထုထဲမှာဆိုရင်အကယ်ရုပ်ရှင်ပြရမယ်ဆိုရင်တော့ဟိုယူမော်နေရာရုပ်ရှင်ပြရမယ်ဆိုရင်တော့အဲ့ဒါကြီးပါလာလိမ့်မယ်ပေါ့အဲ့တော့ကျူမော်နေရာရိုက်မယ်ဆိုတော့အဲ့ဒါပြပါမယ်လို့ညီမတို့ထင်တယ်။ဟုတ်ကဲ့။နော်အဲ့တော့ဆရာမကျူတဲ့ဒီအင်တာဗျူးလေးကြည့်ပါလို့ရှိခွင့်ရှိရဲ့
ကျွန်တော်ဖွင့်ဝင်ကြလိမ့်ပါထပ်ဆိုင်ပါ Okay ပါเนาะအခု troll လေးဒါဆုံးသွားပါပြီเนาะအဲ့ဒီစကားကတော့လာမယ့်9ရက်နေ့ပေါ့เนาะဒါယုံတင်တော့မှာဖြစ်ပါတယ်အဲ့တော့အဆုံးသက်လေးနေနဲ့ဒီစကားနဲ့ပတ်သက်ပြီးတော့ဒါပေါ့เนาะဒေါက်တာတို့ဒါညီလေးတို့အားလုံးပေါ့เนาะဘာကြီးပြည်သက်တွေအခုတောက်ဆုံးနေလဲပြောချင်သေးတယ်အားဒီလေးပြောပြပါတော့เนาะဒီဝတ္ထုဒီစကားကကျွန်တော်နားလေတဲ့လောက်ကတော့ဒီ size ဆရာကအနေနဲ့ကဟိုဘေးကနေရေးထားတဲ့ပုံစံမျိုးမဟုတ်ဘဲနဲ့ကျွန်တော်ရသစာပေတော့သိမှကျွမ်းကျင်ပါကျွန်တော်နားလေတယ်လို့ပြောရင်ဘေးကရေးထားမဟုတ်ဘဲနဲ့ဒီတဲ့ဇက်ကောင်တယောက်ဘက်ကနေနာမည်ကမိမတယောက်ဖွင့်ဟာ brand ဝန်ခံချက်ဆိုတော့အမျိုးသမီးရဲ့ shoot down ဘက်ကနေသွားတာညားတယ်ညားတဲ့ခါကျတော့ဦးနာအမျိုးသားတွေကိုဟိုမုံအောင်ရေးထားသလိုမျိုးဟိုရုပ်ရှင်ရိုက်ပြထားသလိုမျိုးဖြစ်တယ်တကယ်တမ်းကတော့ကျွန်တော်ခန်းစားရတာကတော့ခုနလူမှုအသိုင်းအဝိုင်းမှာရှိတဲ့အမျိုးသားအမျိုးသမီးဆိုတာဘယ်လိုမျိုးဆိုရဲတတ်မှတ်ချက်တွေကိုပြလိုက်တာပါဒီတတ်မှတ်ချက်တွေဒီအမျိုးသမီးတွေထိကြိုက်တာရှိသလိုအမျိုးသားတွေကိုလည်းထိကြိုက်စေအဲ့မှာခုနပြောသလိုမျိုး relationship တွေမှာဆက်မပြေတော့ဘူးဆိုရဲအပိုင်းလေးတွေအများကြီးပဲပြသွားလို့ထင်တယ်အော်တကယ်ရည်ရွယ်ချက်ကတော့စာရေးဆရာဖြစ်တဲ့ဟိုအဲ့လိုဆရာမဂျူးကိုယ်တိုင်အတည်ဆုံးပေါ့နော်ဒါပေမဲ့ကျွန်တော်နားလေတော့အဲ့ဒါလေးဖြစ်တယ်ဖြစ်တော့ဒီစကားလေးကခုနအိမ်တောင်တဲ့ဆိုလဲကြည့်တယ်နဲ့သမီးစားတွေဆိုလဲကြည့်တယ်နဲ့နောက်ကိုမသားတွေသမီးတွေရှိလို့ရှင်လဲဒါလေးလာပြပြီးတော့ဒီသက်မှတ်ချက်ကလေးတွေတိလို့ရှိပါလားဆိုတာလေးကိုမြင်လို့ရှင်ဒါလေးကိုလူကနန်းနန်းလေးလက်ခံနိုင်တယ်တတိလေးနည်းနည်းထားပြီးပြင်နိုင်တယ်ဆိုရင် relationship တွေမှာပဲဖြစ်ဖြစ်ဒီမျိုးသားမျိုးသမီးပုံမှာရှုရဲရှုမြင်ပုံလေးတွေကပြောင်းလာမယ်ပြောင်းလာလို့ရှင်ဒီပိုးတော့မှအဆင်ပြေတဲ့အသားရပျော်ရွှင်တဲ့ဒီအိမ်တောင်ကြီးပဲဖြစ်ဖြစ် relationship ပဲဖြစ်ဖြစ်ဒီဆောက်နိုင်မယ်လို့ထင်ပါတယ်ဟုတ်ကဲ့ဗျာ message လို့ပေါ့ okay ဟုတ်ကဲ့မလေးဒီပထမဆုံးသဘောကျတာပေါ့နော်ဟိုစာရေးသူကိုယ်တိုင်ဇက်ညုံရေးတာပေါ့ဆိုတော့ဆရာမလောက်တခြားသူကဒီလိုမျိုးပြည့်စုံတဲ့ဇက်ညုံမျိုးမရေးနိုင်ဘူးလို့ထင်တယ်ဆိုတော့အဲ့ဒါဆရာမနဲ့ရင်းနှီးလို့ပြောတာလည်းမဟုတ်ဘူးတကယ်လို့ကိုဟာတည်ထန့်ပြစ်သက်တယောက်ဆိုလည်းအဲ့လိုပြောမှာပဲဆိုတော့ဥထုထဲမှာဆိုလို့ရှိရင်မိမနဲ့အချစ်အဲမိမနဲ့လက်ထပ်ချင်းအရှုံးအမုံအဲ့လိုတခန့်စီရှိတဲ့အခါမှာရုပ်ရှင်မှာလဲလေတကယ်ကိုမှစနစ်တကျပေါ့နော်စောက်ကိုပြန်ဖက်နေရတယ်လို့ပဲအဲ့လိုမျိုးอ่ะအစဟိုမြင်ရတယ်နောက်ပြီးကျတော့တရုတ်ဆောင်ပေါ့နော်ဆိုတော့ဒီဒေါင်းနဲ့အဲဘိုင်ဖြိုးသူအဲ့လိုမြင်တော့ဝင်နေကျမတို့ဟာယူမော်လို့မြင်နေယူမော်နေရာမှာတချို့နေရာလေးတွေကျမအဲနည်းနည်းလေးလွတ်သွားတဲ့နေရာလေးရှိတာလွယ်လို့ရှင်ယူမော်ဖြစ်တယ်ဟိုတက်နေအိမ်ဖြစ်တယ်ပေါ့နော်အဲ့လိုမျိုးမြင်ရတဲ့ခါကျတော့တကယ်လို့များဒီမိမတယောက်ရဲ့ဖွဲ့ဟောင်းဝင်ခံချက်ကျမတို့ဝိထုကိုအရန်ကြိုက်ခဲ့တယ်တချို့ဆိုဟိုစိုးရိမ်ကြတာရှိတယ်ကိုသဘောကျတဲ့ဝိထုကရုပ်ရှင်ဖြစ်သွားရင်ဟိုပြက်မှာစိုးတယ်ဆိုပြီးမှအဲ့လိုမျိုးအမြဲတမ်းဒီပြိတ္တတွေဘက်ကရှိတတ်တဲ့စာဖတ်သူတွေဘက်ကဆိုတော့ကျမပြောချင်တာကတကယ်လို့ဒါကိုဟာမိမတယောက်ရဲ့ဖွင့်ဟောင်းဝင်ခံချက်ဝတ္ထုကိုကြိုက်ခဲ့တယ်ဆိုရင်ရုပ်ရှင်ကိုကြည့်တဲ့အခါမှာလည်းဟိုတနေအိမ်ကိုတွေ့ပါမယ်ယူမော်ကိုလည်းတွေ့ပါလိမ့်မယ်ဟိုကျမတို့နောင်တမရဘူးလို့ထင်ပါတယ်ရှင်အဲ့တော့ကြည်စေချင်ပါတယ်လို့ဟုတ်ကဲ့ဗျာเนาะအဲ့တော့မလေးဒီဇက်ဒီဝတ္ထုပေါ့ဒါပရိသတ်တွေအများကြီးရှိတဲ့ဝတ္ထုပေါ့အဲ့တော့ဆ iam ဂျူရဲ့ပရိသတ်တွေအကုန်လုံးပြောချင်တာကစိတ်ညစ်ပါနဲ့စိတ်မပြတ်ပါနဲ့အသေးကွဲမှမကြောက်ပါနဲ့လာကြည့်ပါလို့ပြောချင်ပါတယ်အဲ့လို့ဆိုတော့အခုကဒီမြန်မာနိုင်ငံမှာကဒီ romance car တွေပေါ့အချစ်ကားတွေအရန်နေနေတယ်တကယ် romance car တွေကလည်းတယောက်နဲ့တယောက် chemistry မိတာမျိုးကရှားနေတယ်ပေါ့အဲ့တော့ဒီဇက်ကတကယ်ကို chemistry မိတဲ့ဇက်ကတကားပါဒီလူနှစ်ယောက်ရဲ့တကယ်အချစ်ပြီးတော့အခက်အခဲတွေကြားကအချစ်ကိုခံစားခြင်းတော့လာကြည့်ပါလို့ပြောချင်ပါတယ်ဒီအချိန်2 နာရီခွဲကိုရုပ်ရှင်လက်မှတ်ဖို့တော့အချိန်ကိုပေးရတန်မဲ့ဇာတ်ကားတကားပါလို့ပြောချင်ပါတယ်ပြီးတော့ဒီမော်လမြာရအိမ်လေးကိုမြင်ကျင်နေဆိုရင်ပြီးတော့ဒီယူမော်နဲ့တနင်းအိမ်နဲ့စပိန်လေးစီးပြီးတော့ဇာတ်ပြောတာမျိုးကိုမြင်ကျင်နေဆိုရင်ပြီးတော့ပြင်သစ်စာသင်ခန်းထဲမှာဒီညနေကျရင်မေးထောက်ပြီးတော့မိမသူအကြောင်းတွေးမှလဲဆိုတဲ့အခန်းမျိုးကြည့်ကျင်နေအပြင်လောကမှာတကယ်မြင်ကျင်နေဆိုတော့ရုပ်ရှင်လာကြည့်ပါလို့ပြောချင်ပါတယ်ရှင်ဟုတ်ပြီကြာเนาะအဲ့တော့ဒီလေးကျွန်တော်ဇာတ်ကားလေးပတ်သက်ပြီးတော့ဒီကောင်းတဲ့ဇာတ်ကားလေးတစ်ခုပါကျွန်တော်တို့အားလုံးကြည့်တဲ့ဇာတ်ကားလေးပါကျွန်တော်တို့ကအရင်ကျွန်တော်တို့ဇာတ်ကားတွေလို့အစားဆုံးတွေ့တယ်ရည်စားဇာတ်ကားပြောတယ်ပြီးတော့ညားသွားတယ်ဆိုတဲ့ဇာတ်ကားမျိုးလေးမဟုတ်ပါဘူးလူနှစ်ယောက်ရဲ့ချစ်ဇလံသူတို့သမီးစားဘဝမှာဘယ်လိုဖြတ်ကျော်လာခဲ့ရလဲဆိုတဲ့အခက်ခဲတွေအပြင်သူတို့အိမ်အောင်ကြသွားတဲ့အခါမှာဘယ်လိုအခက်ခဲတွေမျိုးတွေနဲ့သူတို့ရဲ့မာနတွေသူတို့ရဲ့အတ္တတွေသူတို့ရဲ့ရှိမှာဖြစ်ခဲ့တဲ့အရာတွေကိုအညိုအတေထားမှုတွေဒါတွေအားလုံးကိုကျွန်တော်တို့ဇက်ကားထဲမှာပါဝင်ပေါင်းစပ်ထားတာဖြစ်ပါတယ်။အိမ်တော်ရေးဇက်ကားထဲမှာဟုတ်ပဲနဲ့ relationship တစ်ခုအတွက်တကယ်ကိုတန်ဖိုးရှိတဲ့ဇက်ကားလေးဖြစ်ပါတယ်။ကလေးတွေအပြင်အိမ်တော်တွေရောကျွန်တော်တို့သမီးစားတွေရောသိကြည့်တဲ့ဇက်ကားလေးလို့ဖြစ်ပါတယ်။ဒါအပြင်ကျွန်တော်တို့လူတိုင်းလူတိုင်းကိုယ့်ရဲ့ခံစားချက်ကိုယ့်ရဲ့ရင်ဘက်နှလုံးသားနဲ့ရင်ပြီးတော့ကြည့်တဲ့ဇက်ကားတစ်ခုပါ။အင်မတန်ရသမြောက်ပြီးတော့အားလုံးအတွက်နောက်တာမရစီမဲ့ဇာတ်ကားတစ်ခုလိုပဲကျွန်တော်ပြောချင်ပါတယ်ဟုတ်ကဲ့ပါဗျာเนาะ
ကဲတော့ပြည်သူများအားလုံးလည်းဒီစကားက January 9ရက်နေ့ဆိုရှင်ဒါကမှနိုင်ငံလုံးမှာရှေ့ဥရှင်တွေမှာဒါယူနေပြသွားမှာဖြစ်ပါတယ်အဲ့တော့ဒီစကားကြီးကအလုံးသိရတဲ့အတိုင်းပဲဒါဆရာမဂျူးကိုရိုင်းရေးသားပြီးတော့သူကိုရိုင်းဇန်ညွန်းခွဲတယ်ပြီးတော့ဒါဒရိုက်တာအမီဝအကောင်းဆုံးပုံပေါ်ရိုက်ကူးထားတဲ့စကားကြီးဖြစ်ပါတယ်အဲ့တော့အားလုံးလည်းဒီစကားကြည့်ဖို့အတွက်ဒါကျွန်တော်အားလုံးကလည်းကူစားပါတော့ဖိတ်ခေါ်ကြပါရခင်ဗျာအားလုံးရုပ်ရှင်မှာပြန်တွေ့ကြပါတယ်အားလုံးပဲเนาะ